Alo, benim saat dinliyorum. Benim saat dinliyorum. Diye ben şimdi diye şimdi. Numara da da o tenir sobiru. Şi ko buzo umyo mu şu. Kro çamaksın. Numara da begewado. Arahato Dhamma Dhammo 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 Begavato Arahato Dhammo Dhammo စနေနေ့ဘုဒ္ဓဒီမဒုတိယဆင်းဆောင်ဆံမြေနာ320နဲ့မခန္ဓာနေဒေတာမကန်တဲ့အတိတ်ကိုရဖို့အတွက်သို့မဟုတ်မှားယွင်းတဲ့အမြင်တွေပျောက်ဆုံးဖို့အတွက်အမှန်ကိုပြတ်တဲ့တရားကိုသိဖို့လိုတယ်တဲ့အဲ့အမှန်ကိုပြတ်တဲ့တရားကတော့ခန္ဓာပဲရှိတယ်ပေါ့နော်အဲ့မှာခန္ဓာကိုသူကတစ်ခုစီတစ်ခုစီရူပခန္ဓာဝေဒနာခန္ဓာသင်္ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုပြီးတော့ခန္ဓာ၅ပါးကိုအသေးစိတ်သူကပြောပြသွားပြီနောက်ထပ်တစ်ခါထပ်ပြီးတော့အကျယ်ဝေဖန်ပြတယ်ပေါ့နော်ခန္ဓာ၅ပါးဟာအတိတ်ဆရှိသည့်ဖြစ်ဘလို့ချင်းနေရှိတယ်ဆိုတော့ပြန်သုံးသပ်ပြတာပေါ့နော်ဒါမြတ်စွာဘုရားအကျယ်ဟောပုံကိုသူကပြောပြတယ်မြတ်ဗုဒ္ဓကခန္ဓာနဲ့ပတ်သက်ပြီးအကျယ်ပေါ်တော်မူပုံအမယံကိဉ္စီရူပံအတ္တိဒါနာဂတံပိစ္ဆုပန္နံအေဇတံဝဘဟိတာဝပောလာရိကံဝဒုက္ခမံဝဒါတော့ပါဠိပေါ်မြန်မာလိုကြည့်အောင်ခန္ဓာဆိုတာဟာအတိတ်အနာဂတ်ပိစ္ဆုပန္ဒါကာလပေါ့နော်ပြီးတော့အေဇတံဘဟိတာအေဇတံကအတွင်းဘဟိတံကအပြင်ဩလာရိကာထိတွေ့လို့ရတာရင်ဒုက္ခမထိတွေ့လို့မရတာဩလာရိကာကတည့်ရဘာသာပြန်ကျမ်းတယ်ပေါ့ဒုက္ခမဆိုတာနူးညံ့တယ်ကျမ်းတယ်ဆိုတာထိလို့ရတာတွေ့လို့ရတာပြောတာဒုက္ခမကနူးညံ့တာဖြစ်တဲ့အတွက်ထိလို့မရတွေ့လို့မရတာခိနာကယုံညံ့တာပဏိတကနူးညံ့တာဒူရီဆိုတာကဝေးတာတန်တေးကေဆိုတာနေးတာဒီလိုမျိုးအထက်လက်တွင်နဲ့ပြည်စုံတဲ့သဘောတရားရုပ်ဆိုတာရှိတယ်တဲ့အဲ့ဒီရုပ်အလုံးကိုပေါင်းပြီးတော့ရူပခန္ဓာလို့ခေါ်လိုက်တာတဲ့ဒီလိုပဲဝေဒနာသင်ညာသင်္ခါရဝိညာဉ်326ထိသွားလို့ရတယ်ခန္ဓာ၅ပါးဒီလိုပဲပါဠိရောအဓိပ္ပာယ်ပါအလုံးဒီလိုပဲ326နံပါတ်၅မှာကြည့်ပေါ့အတေအနာဂတ်ပိစောပံအေဇဒံဘိဒါဩလာရိကဒုက္ခမဟိနပဏိတဒူရေတန္တိကေဒါကခန္ဓာဖြစ်ပြီးဆိုရင်ခန္ဓာရဲ့သဘာဝအရအတေပိစောပံအနာဂတ်ဆိုတဲ့ကာလတွေနဲ့ကင်းလို့မရတယ်လို့အတွင်းအပြင်နဲ့လည်းကင်းလို့မရဘူးထိတွေ့မှုနဲ့လည်းကင်းလို့မရတယ်လို့ယုံညံ့မှုမြင်မြင်မှုနဲ့လည်းကင်းလို့မရပါဘူးအနိဝေးလည်းကင်းလို့မရဘူးဒါခန္ဓာရဲ့တဘာဝပဲအဲ့ဒါကိုသူကတစ်ခုစီပြန်ပြီးတော့ဝေဖန်ပြမယ်ကြည့်ရအောင်ရုပ်ခန္ဓာကိုအတိတ်အနာဂတ်ပိစုံပန်နေနဲ့ဝေဖန်ပြတာတဲ့ယုတ်ဟာအတ္တအတ္တတန်တတိအစင်တမိယအခြေခဏအခွင့်တို့အလိုအပြည့်အတိတ်အနာဂတ်ပိစုံပန်ဆိုပြီးတော့နာမည်တွေရလာတာပါတဲ့အတ္တကြည့်ရအောင်ဘဝတစ်ခုရဲ့ပြိတ္တန်ဒီရှိပိုင်းယုတ်တွေဟာအတိတ်ယုတ်ပါပဲတဲ့ဘဝတစ်ခုရဲ့သုတိနောက်ပိုင်းယုတ်တွေကြတော့အနာဂတ်ယုတ်တယ်ဘဝတစ်ခုရဲ့ပြိတ္တန်တွေနဲ့သုတိကြမှာရှိတဲ့ယုတ်တွေကြတော့ပိစုံမှန်ယုတ်တယ်အခုလက်ရှိရထားတဲ့ဘဝနဲ့ပဲကြည့်အခုစဉ်တို့ခန္ဓာတစ်ခုရထားတဲ့ပေါ့နော်အဲ့ဒီမှာအတိတ်ရဲ့အနာဂတ်ရဲ့ပိစုံပန်ရဲ့သူကသုံးသပ်ပြမှာဘ
ဘဝတစ်ခုရဲ့ပြည်သည်ရှေးပိုင်းရုပ်တွေဆိုတာအတိတ်ရောက်ဆိုလိုတာကအခုဥစဉ်တည်းခန္ဓာမရခင်ကအတိတ်ကဘဝတွေရှိခဲ့ဖို့လေအဲ့ဒီဘဝတွေရှိခဲ့ဖို့တာတော့မှန်တယ်ဒါပေမဲ့အဲ့ဒါဘာဖြစ်သွားလဲသူတည်ရက်သွားတာရက်တော့နောက်ထပ်ပြည်သည်အတိတ်ပြန်ဖြစ်လာတယ်အခုဒီခန္ဓာကြည့်မဲ့ဆိုရင်ကြံခဲ့တဲ့ခန္ဓာတွေဟာအတိတ်ပါပဲဟုတ်ပြီနော်ဘဝတစ်ခုရဲ့သူတည်နောက်ပိုင်းရုပ်တွေဟာအနာဂတ်ရုပ်တွေဒါဆိုစဉ်တော့အနာဂတ်ရောက်မှရှိသေးဘူးတေမတေသေးတာဒါပေမဲ့တေပြီးရင်ရုပ်တွေရအောင်ဆိုပြီးတော့မတိဘက်နဲ့လုံနေတဲ့ကံတွေရှိတာဘူးအဲတိတိနဲ့လုံတဲ့ကံတွေရှိတယ်မတိဘက်လုံမိတဲ့ကံဆိုအကုသိုလ်တွေပေါ့တိတိနဲ့လုံတဲ့ကံဆိုတာအကုသိုလ်တွေပေါ့ဘယ်ကံပဲလုံလို့သင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပကိုယ်တွေပြပြအကုသိုလ်တွေဆိုးဆိုးကျုံတဲ့နံကိုဖြစ်စေမှာဆိုတော့အခုဘဝသေပြီးတဲ့နောက်နောက်ထပ်ဘဝမှာရလာမယ့်ရုပ်ဟာအနာဂတ်ရုပ်ပါပဲတဲ့ပြီးတော့ဘဝတစ်ခုရဲ့ပြည်တဲ့အနေနဲ့သုတိကြာဆိုအခုလက်ရှိမသေးသေးပဲနဲ့ရှင်သန်နေတဲ့ရုပ်တွေဟာပေစုံပန်ကြုံတဲ့နော်လွယ်လွယ်လေးပါဒါခက်တဲ့ကိစ္စမဟုတ်ပါဘူးအတိတ်အနာဂတ်ပေစုံပန်ဒါဆိုကာလသုံးခုနဲ့ပတ်သက်နေတာပေါ့နော်ဒါမေးဘူးတယ်ဗျအာဒါအတိတ်အနာဂတ်ပေးစပန်နေတယ်ជីခိုင်းတာပေါ့เนาะပြည်တန်ဒီစုတီပြီးတော့ဘဝင်ပေါ့ဗျအဲ့ဒါ1980 1998ကမေးဖူးတယ်တန်တတိအစင်နေကြည့်မယ်တသဘောတူတဲ့ဥဒုကြောင့်ဖြစ်တဲ့တဘာကဥဒုသမုဋ္ဌာန်ယုတ်နဲ့တခုသောအာဟာရကြောင့်ဖြစ်တဲ့ဧကအာဟာရသမုဋ္ဌာန်ယုတ်တွေဟာရှင်းလင်းကြတဲ့အလိုအပြည့်ဖြစ်တာမို့လို့ပေးစပန်တဲ့ဒါကြတော့တော်တော်လေးအသေးစိတ်သွားတယ်။ရုပ်ကိုပြန်ကြည့်တဲ့အခါမှာကံရဲ့စိတ်ရဲ့ဥဒုရဲ့အာဟာရရဲ့ဆိုတော့ယုတ်ဖြစ်ကြောင်းတရား၄ပါးရှိပါတယ်။အဲ့ဒီယုတ်ဖြစ်ကြောင်းတရား၄ပါးမှာသဘောတူတဲ့ဥဒုကြောင့်ဖြစ်တဲ့တဘာကဥဒုသမုဋ္ဌံယုတ်တဲ့ဥဒုကြောင့်ဖြစ်တဲ့ရုပ်ကိုပြောတာ။ဟုတ်ပြီနော်။ဥဒုကြောင့်ဖြစ်တဲ့ရုပ်တစ်ခုနဲ့အာဟာရကြောင့်ဖြစ်တဲ့ရုပ်တွေဟာရှင်းအောင်ကြားတဲ့အလိုအပြည့်ဖြစ်ပေမဲ့ပေးစုံပံရောလက်ရှိဖြစ်နေတာကိုဥဒုကြောင့်ဖြစ်တဲ့ရုပ်ရှိမယ်ပြီးတော့အာဟာရကြောင့်ရုပ်အာဟာရကြောင့်ဖြစ်တဲ့ရုပ်ရှိမယ်ဆိုပါစို့ဥဒုကြောင့်ဖြစ်တဲ့ရုပ်ပူတာပဲဖြစ်ဖြစ်အေးတာပဲဖြစ်ဖြစ်လက်ရှိအရုပ်စဉ်တို့ခန္ဓာကိုယ်မှာနှွေးနေတဲ့ရုပ်ပြီးတော့ရှိတာအမှန်ပဲခန္ဓာစမ်းကြည့်လိုက်ကြက်တဲ့ချိန်စမ်းကြည့်လိုက်နှွေးနေဥဒုကြောင့်ဖြစ်တဲ့ရုပ်အဲ့ဒါမသေးသေးဘူးဟုတ်ပြီအဲ့ဒါဆိုရင်ပေးစုံပံဒါဒီမဲ့လားဆိုတော့ဥစဉ်တို့စားတော့ပြီးရင်ကျမရကောင်းနေမှာလားမစားသေးနဲ့ပြောနေမှာပေါ့လေမစားသေးမစားသေးဘူးလို့နော်အာဟာရကြဖြစ်တဲ့ရုပ်အစားတော့လုံးဝပြတ်သွားရင်လို့အာရော့သွားတာမျိုးအာရှိရင်အလိုတစ်ခုကိုလုံးနေတာပေါ့နော်အဲဆိုရင်အာဟာရအစားတော့ကြောင့်ဖြစ်တဲ့ရုပ်တွေလက်ရှိဖြစ်နေတဲ့အချိန်မှာဆိုရင်ဒါပေးစုံပံရုပ်တဲ့ပြီးတော့ဝိသဘကဥဒုသမုဋ္ဌာန်ရုပ်နဲ့ဝိသဘကအာဟာရသမုဋ္ဌာန်ရုပ်တွေဟာအတိတ်ဝိသဘကဆိုတာပုံစံမတူတာအပူရဲ့ဆန့်ကျင်ဘက်အေးရဲ့ဆန့်ကျင်ဘက်ကအပူဟုတ်ပြီနော်ပြီးတော့ဝိသဘကအာဟာရတဲ့မတူကွဲပြားခြားနားတဲ့အာဟာရကြောင့်ဖြစ်တဲ့ရုပ်တွေဟာအတိတ်တဲ့ပြီးတော့ပေစုံပံမှာနောက်ပိုင်းရုပ်တွေဟာအနာဂတ်နောက်မှဖြစ်လာမယ့်ရုပ်ကတော့အနာဂတ်ပေါ့တဲ့အဲ့မှာအဲ့ထမမှာစေတဇရုပ်ထဲမှာတဲ့စိတ်ကြောင့်ဖြစ်တဲ့ရုပ်ထဲမှာပေါ့နော်တေပင်စာဒွါရဝီထီစင်တခုပြီးတော့မနောဒွါရဇောအစင်တကူတမပတ်တကူကြောင့်ဖြစ်တဲ့ဖြစ်စေစေတဇယုတ်တွေဟာပေစုံပံယုတ်တဲ့အဲ့ဒါကြတော့ဥစဉ်တို့ဘာနဲ့သွားကြည့်မှန်သိလဲဆိုရင်ဝီထိနဲ့ကြည့်ရတယ်ဥပမာဆိုပါစို့စကူဒွါရဝီထိမြင်တဲ့အခါမှာဖြစ်တဲ့စိတ်အစင်ပေါ့နော်မြင်တဲ့အခါမှာဖြစ်တဲ့စိတ်အစင်ကိုဥစဉ်တို့ကြည့်တဲ့အခါမှာယုတ်တဲ့နံတဲ့ဆိုတာ2မျိုးရှိတယ်မျက်စိကမြင်လိုက်ပြီဆိုရင်အာယုတ္တကိုထင်တဲ့အခါမှာစိတ်ရဲ့ဖြစ်စဉ်နဲ့ကြည့်မယ်ဆိုရင်ပေါ့နော်သူရဲ့တဏ္ဍာန်က18ချက်ရှိတယ်အတိဒဘဝင်ဘဝင်ကဆလနာဘဝင်ကိုပစ္စေတပစ္စရောဒဝေဆံသကုဝိညာဉ်တံပိသံတဏိလနာဝုထောဇောတဒါယုံဒါကတော့စိတ်ရဲ့အလုံးမလို့ကိစ္စလို့သူကသုံးတယ်စိတ်တွေကလှုပ်လှုပ်တဲ့အခါမှာမျက်စိနားနှာခေါင်ရှာကိုယ်ကိုမှီပြီးလှုပ်လှုပ်ရင်ပစ္စရောဒါခေါ်တယ်စိတ်ကိုမှီပြီးလှုပ်ရင်မနောဒွါရတော့ခေါ်တယ်အ
အဲဆိုတော့ဗျာပင်စတော်ရဝီတီစိတ်စဉ်ထဲမှာဦးဇင်းတို့ကြည်လိုက်တိဒဘဝင်ကနေပြီးတော့တဒါယောင်ဒီအလုံး18လုံးရှိအဲ့ဒီ18လုံးဟာလေရုပ်သက်တွေနာမ်သက်မဟုတ်ရုပ်သက်ဘာဖြစ်လို့ဆိုတော့ဦးဇင်းတို့ဘဝတစ်ခုကြည်တဲ့အခါမှာဝေးတာရယ်နေတာရယ်သေးတာရယ်ဆိုပြီးတော့အချက်၃ချက်ရှိတယ်အဲ့တော့ open ti bin လို့သူကသုံးတာကိုအဲဆိုတော့စိတ်တစ်ခုဖြစ်တဲ့အခါမှာမြင်စိတ်ပေါ့နော်ဖြစ်တာနဲ့ထင်တာမတူဘူးစကုဝင်းမြင်စိတ်ကဖြစ်တာယုတ်ကထင်တာယုတ်တစ်ခုထင်ဖို့အတွက်သူရဲ့အသက်ဟာ18ချက်ရှိရတယ်ဒါကြောင့်မို့ကြည့်လိုက်တဲ့အခါမှာအတ္တိဘုံရဲ့ဥပ္ပတ္တိယုတ်ဤဥပ္ပတ္တိဒုတိယတရားယုံရဲ့ဘင်သည်ယုတ်ဤဘင်တိတဘုံရဲ့ထီမှဒုတိယဘင်ရဲ့ထီထီ49ချက်ကတဲ့ကျုပ်ဤထီပါတဲ့အဲ့လိုပြောလို့တော့ငါ့ကိုမလဲမြင်လည်းမမြင်ဘူးဘာပြောမှန်းလဲမသိဘူးဘာဖြစ်လို့လဲဆိုတော့ဝီထီစိတ်စဉ်ဘူပေါ်မသိဘူးလို့အဲ့ကြောင့်စကားတဲ့ဥစဉ်တို့ကြားတယ်စကားနားလဲတာမှန်တယ်ဒါအဲ့စကားထဲမှာဆိုလိုတဲ့သဘောတရားထိုးထွင်းမိသိဖို့ဆိုတာစကားနားလဲတာနဲ့စကားမှာပါတဲ့စကားလုံးရဲ့အတိတ်ဘက်ကိုထိုးထွင်းသိတာမတူပါဘူးအခုဥစဉ်ဗမာလူပြောနေတာဒီဒါစကားလုံးနားမလဲဘူးလားစကားလုံးနားလဲတယ်ဆိုလိုချက်နားလဲတယ်ဆိုလိုချက်နားမလဲအခုသူပြောတာကဖြစ်စေစိတ္တဇာယုံများပိစုတ်ပံယုံတဲ့မျက်စိကမြင်လိုက်တဲ့အခါမှာရုပ်ကပြောင်းမသွားသေးဘူးလေထင်နေတာလीအဲ့ဒါကိုဗမာကသုံးတဲ့အခါမှာမြင်နေတဲ့မြင်တဲ့အခါမှာဖြစ်စေရုပ်ကိုပိစုတ်ပံယုံလို့ခေါ်တယ်။အဲ့ဒီရုပ်ရဲ့တတန်းက49ချက်ရှိတယ်ဗျ။တန်နိုင်မယ်ဆိုရင်တော့ဗျဝီတီပန်းလေးလေ့လာကြည့်ပါ။အဲ့ဒါကရုပ်သေးအခုပြောတာရုပ်ကိုပြောတာကိုနံကြတော့အဲ့လိုပေါ်ဖို့ဗျ။တိဒဘဝင်ဆိုတဲ့ဇာတ်ကားတစ်ခုမှတင်ပဲ။ဥပတ်ရဲ့ထီရဲ့ဘင်းရဲ့၃ချက်ပြတ်သွားပြီ။အော်နံကအသက်တိုးတယ်ရုပ်ကအသက်ရှိတယ်တ anyaan လူသေးပြီဆိုတာနဲ့လေနန်းကပြောက်သွားတာကျုပ်ကချစ်ချင်းမပြောက်ဘူးငွေငွေလေးချမ်းနေတာအဲကြောင့်မို့ငားပဲပြောပြောခွေးပဲဆိုဆိုကတိုင်ပဲတည်တည်လူကြိုက်ပဲတည်တည်ဖလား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 နဲ့သေသွားပြီတည်တာဒါမဲ့အကျော်ဆွဲတဲ့ခေါ်မှာပေါ့နော်ကျုပ်ကနောက်မှတည်တာကျုပ်ကရင်မတည်ဘူးဘာဖြစ်လို့ကျုပ်ကအသက်ရှိတယ်နန်းကအသက်တူတယ်အဲကြောင့်ဝိတိကိုလေ့လာမှာအဆင်ပြေတာကိုပင်စတော်ဝိတိစင်စင်တခုလို့ပြောတဲ့အခါမှာဥစ္စာမြန်မာစာကိုဖတ်တတ်တာမို့လို့မြန်မာစာကိုဖတ်ချသွားတယ်မြန်မာစကားနားလည်တာမို့လို့မြန်မာစကားကိုနားလည်တယ်လို့ရှိတယ်ဒါပေမဲ့စကားထဲစာထဲမှာပါတဲ့ဆိုလိုချက်ကိုနားလည်ဖို့အဲကြောင့်လေဘုရားရဲ့တရားကိုပြောတိုင်းဟောတိုင်းရေးတိုင်းဖတ်တိုင်းနားလည်ဖို့ဆိုရင်လေလေ့လာထားပါရုပ်တဘောတခုနားလည်ဖို့တော်တော်ခက်တာကိုအခုကြည့်ပိစုတ်ပံရုပ်ပိစုတ်ပံရှိတဲ့ရုပ်ကိုပြောတဲ့အခါမှာတော်တော်အသေးစိတ်တယ်စကုဒ္ဝါရသောတဒ္ဝါရဂါနဒ္ဝါရဇေဝဒ္ဝါရကာယဒ္ဝါရပြီးတော့မနောဒ္ဝါရအဲ့ဒီဒ္ဝါရမှာပါတဲ့ရုပ်သက်တွေကိုသူကတွေ့ပြတာပြီးတော့နံပါတ်2ထိုမှရှေ့၌ဖြစ်ခဲ့ပြီးတဲ့ရုပ်တွေအတေယုံတဲ့နံပါတ်3ထိုမှနောက်ပိုင်းဖြစ်လက်တဲ့ရုပ်ဟာအနာဂတ်ရုပ်ဒါဝီတိစိတ်စဉ်ကိုတိမှကိုလုံလောက်တာပြန်ရှင်ပြရေးတိရောမသိဘူးမသိဘူးဆိုရင်မေးထားလိုက်အဲ့ဒီနေ့ပဲရှိတယ်ဘာမှလုပ်လို့မရဘူးအဲ့ဒါဘာမှလုပ်ပြီးလို့မရဘူးဝီထီပိုင်းကိုလေ့လာမှာရတယ်ဝီထီပိုင်းလေ့လာဖို့ဆိုလို့ဆိုရင်စိတ်ပိုင်းစိတ်သိပိုင်းပကိမန်လေးကိုကြည်ထားဖို့လိုပြန်ရဟာအဲ့လိုထီလို့လို့လားဆိုလိုတာပေါ့ရုပ်မှဆွဲနာမှဆွဲနေတဲ့ဌာနကိုခွဲထုတ်ဖို့ဆိုရင်ဒီလောက်တော့လေ့လာထားရတယ်ဦးဇင်းတို့လေခန္ဓာ၅ပါးမှာဆွဲနေတဲ့ဒိဋ္ဌိပေါ့နော်တဏှာဘလောက်များစွဲဝင်နေမှန်းကိုမသိတော့ဘူးစွဲနေတာအာပစ္စည်းနဲ့ဥပမာပေးမယ်ဆိုတော့တန်ကြီးတောင်ကိုင်နေပြီဗျာကြိုက်ထားတဲ့တန်ဘလောက်ကြာခဲ့ပြီလို့ပြောတတ်ဘူးတန်ကြီးကိုင်နေပြီအော်တန်ကြီးကိုင်နေတဲ့တန်လေးကိုနှုတ်လို့ရမယ်ထင်တော့သွားနှုတ်လိုက်တယ်ခေါင်းသာပြုတ်လာတာဗျာအထက်မှတန်တော့ညီးပြီးကြံခဲ့တာဒီတိုင်းမှာပဲဦးဇင်းတို့လေ
ရုပ်သဘောနဲ့သဘောနားမလဲပဲနဲ့ဆွဲခဲ့တဲ့အစွဲတွေကများတယ်ဆိုတော့ဒီအခုလိုပြောတဲ့အခါမှာခေါင်းသာပြုတ်သွားတာဗျာဆွဲနေတဲ့တန်းကတော့ကျန်ခဲ့တာမျိုးအဲကြောင့်အရိယာဖြစ်ဖို့မလွယ်ဘူးလို့ပြောတာအဲ့ဒါပဲရှင်ပြန်ရေသူမြတ်ကြတော့လွယ်လိုက်တာလွယ်တာတော့မကြည့်နဲ့လောက်ခဲ့တာပြန်ကြည့်အဲကြောင့်နည်းနည်းတော့အချိန်ယူရတယ်သ í ခံရတယ်နားလည်အောင်လည်းလုပ်ရတယ်အဲကြောင့်ဖြစ်နိုင်မယ်ဆိုရင်ညံကိုပွင့်စေမယ်တရားတွေကိုမြန်များနာပေးရတယ်ကံပွင့်မဲ့တရားနဲ့ညံပွင့်မဲ့တရားမတူဘူးနော်ကံပွင့်မဲ့တရားဆိုတာအများသောဖြစ်ကအလှူအဒန်းပေးကန့်နဲ့ပတ်သက်ပြီးတော့ရလာတဲ့အကျိုးကိုဟောတဲ့တရားတွေโอ้วิตากาโรเมียหลุไล่ได้ด้วยบลูอโจฤยาดาอานารเมนโลหลุไล่ได้ด้วยบลูโจฤยาดาสาชิติภิอโจยาจินเยอาจารย์เนี่ยปัดเตပြောတယ်တရားတွေကဒါကံเนี่ยปัดเตပြီးပြောတယ်တရားတွေကံကောင်းစီတာပေါ့เนาะအဲ့ဒီတရားကိုကြိုက်တလောက်နာဖက်ညံจ้องပြောกูပြောမမှီဘူးမြင်စိတ်တစ်ခုဖြစ်လိုက်တယ်အော်ဥစ္စာမြစ်စီကကြီးလိုက်တဲ့ခါမှာစိတ်စဉ်ကသူ့ရဲ့အသက်က18ချက်ရှိတာပေါ့စကောနကျမှာပထမဆုံးဖြစ်တာကဥပ္ပဒုတိယဖြစ်တာကထီတတိယဖြစ်တာကဘင်းဥပ္ပကတစ်ချက်ပဲထီက40နဲ့5ချက်ဘင်းကတစ်ချက်ဟောဒါယုတ်နံပါတ်ကြတော့လीဥပ္ပလည်း1ပဲထီလည်း1ပဲဘင်းလည်း1ပဲဒီလိုလေးပဲမှတ်ထားဖို့ဗျာဥပ္ပထီဘင်းလို့ပဲမှတ်ထားပါနော်ဒါယုတ်မှရှိတယ်ယုတ်မှအသက်ရှိတယ်သမီးအချိန်ခါလိုအပ်ဖြစ်တဲ့ဝေဖန်တဲ့ခါမှာတိတမှုဟုတ်အချိန်မနေ့အချိန်တညနေ့အချိန်ပြီးတော့တညအချိန်တနေ့အချိန်စရှိတဲ့ဖြင့်အချိန်ခါသမီးတစ်ခုတွင်းမှာအစင်မပြန်ဖြစ်နေတဲ့ရုပ်တွေကပိစုတ်ပန်းတမှုချိန်ဆိုခဏလေးတွင်းမှာဖြစ်တာကိုပြောတာ။ဟောမနေ့ပိုင်းညနေ့ပိုင်းတညတနေ့စရှိတဲ့ဖြင့်အဲ့ဒီအချိန်တွင်းမှာဖြစ်နေတဲ့ရုပ်ဟာပိစုတ်ပန်းရုပ်ပဲ။အခုဥစဉ်လို့လည်းရှိစာသင်နေတဲ့အချိန်တွင်းမှာဖြစ်နေတဲ့ရုပ်ဟာပိစုတ်ပန်ရောဒါမဲ့အဲ့ဒါတမိုးအချိန်တော့တစ်ချိန်လုံးမဟုတ်ဘူးတမနေ့လုံးမဟုတ်ဘူးတညနေ့လုံးမဟုတ်ဘူးခဏလေးအတွင်းမှာဖြစ်ပြသွားတဲ့ရုပ်တွေကိုပြောတယ်နော်ပြီးတော့နံပါတ်2ဖြစ်နေစေရုပ်မှာရှေးဖြစ်ခဲ့ချုပ်ခဲ့ပြီးတဲ့ရုပ်တွေအတိတ်ဟောအခုဥစဉ်တင်းတန်းမစားခင်ကဖြစ်ခဲ့တဲ့ရုပ်တွေရှိတယ်ဘာတွေလောက်ခဲ့လဲမလို့ကိုယ့်ကိုသိဆုံးဖြစ်မှာပေါ့အကြီးပဲတောက်ခဲ့မလားတကူလောက်ခဲ့မလားအဲ့ဒါရုပ်အားလုံးပြီးခဲ့ပြီအခုကဘာလုပ်နေတာလဲသင်တန်းမှာစာအုပ်ကန်ပြီးတော့သင်တာပေါ့လေစာအုပ်ကန်ပြီးတော့ပြောစာအုပ်ကန်ပြီးတော့သင်တန်းတက်နေတဲ့အချိန်တပိစုတ်ပန်ဒီအချိန်ရဲ့ရှေ့မှာဖြစ်ခဲ့တဲ့ရုပ်မှန်တဲ့များကအတိတ်အော်သင်တန်းပြီးပြီဗုဒ္ဓသာသနာစီတံတိတဲ့တို့ဆိုလိုက်ပြီဆိုလိုက်ပြီးတဲ့နောက်မှာနောက်ထပ်ရုပ်တစ်ခုဖြစ်အောင်တေချာရတော့စာအုပ်ကန်ပြီးတော့သင်တန်းနားထောင်တယ်လို့နားထောင်နေမှာမဟုတ်ဘူးလှုပ်ချင်တယ်လို့လှုပ်အဲ့ဒါနောက်မှာဖြစ်မဲ့ရုပ်တွေမို့လို့အနာဂတ်ရုပ်လို့ခေါ်တယ်။ပုံစံတူလို့လား။မေးကြည့်တူ။အခုသင်္นานတွင်းမှာရှိနေတဲ့ရုပ်နဲ့သင်္นานမစခင်ကရှိခဲ့တဲ့ရုပ်မတူသလိုသင်္นานတွင်းမှာဖြစ်နေတဲ့ရုပ်နဲ့သင်္นานပြီးမှဖြစ်မဲ့ရုပ်မတူဘူး။ရုပ်ကိုမမြင်စေအလုပ်ကိုကြည့်။တူလို့လားမတူဘူး။အခုချိန်မှာဆိုရင်သင်္นานကိုနားထောင်နေတယ်။စောက်ကိုကြည့်နေတယ်။ဒါပဲလုပ်တာဒီတဲ့ပုံမလုပ်ဘူး။ဒါတော့စကားအနေနဲ့ပြောရတာပေါ့နော်ထိုင်နေထားပါထားတော့မှာပေါ့ဒါတော့မသိဘူးပေါ့နော်တဘာဝအရာပြောကြည့်တာပေါ့ခဏလိုအပ်ဖြစ်တဲ့ဥပန်းထီပင်ခဏသုံးပါမှာအကျိုးဝင်တဲ့ရုပ်တွေကပိစုတ်ပန်ရုပ်တဲ့ဥပန်းထီပင်ဆိုတဲ့အဲ့ဒီသုံးခုတွင်းမှာရှိနေတဲ့ရုပ်ဟာပိစုတ်ပန်ခုနကထေဆုံးမှာပြောခဲ့တဲ့စကားနဲ့အတူတူပဲဖြစ်ဒီပြဲအဲ့ဆိုဖြည့်ပြဲကြားထဲမှာတည်နေရရောပိစုတ်ပန်။ဟုတ်ပြီနော်။ဖြည့်ဆက်ခဏသုံးပါးတို့မရောက်သေးတဲ့ရုပ်တွေဟာအနာဂတ်။ဖြည့်ဆက်ခဏသုံးပါးကိုကြော်လွန်ပြီးတဲ့ရုပ်ဟာအတိတ်။ဟုတ်ပြီနော်။ဒါလည်းမေးဖို့တယ်1990က။တနည်းအားဖြင့်တဲ့ဖြည့်စေတတ်တဲ့ဟေတုအကြောင်းကိစ္စထောက်ပံ့တတ်တဲ့ပိစယအကြောင်းကိစ္စကိုလွန်မြောက်ပြီးတဲ့ရုပ်တွေဟာအတိတ်ရော။ဟောပြီးခဲ့ပြီ။ဒီရုပ်တွေဟာဖြစ်စင်နိုင်စွမ်းလည်းမရှိတော့ဘူးမရှိတော့ဘူးထောက်ပံ့နိုင်စွမ်းလည်းမရှိတော့ဘူးဘာဖြစ်လို့ပြီးခဲ့ပြီဥစ္စာဘယ်ရလာတာအသိဘူးဒါပေမဲ့ဘဝတစ်ခုတော့ရခဲ့မှာပဲအင်းကောင်းတဲ့ဘဝပဲရလိုက်ပါမကောင်းတဲ့ဘဝတော့မရပါနဲ့အော်အနတ္တဘဝလာတယ်ပေါ့နတ္တိဘဝလာတယ်ပေါ့ဟုတ်တယ်မလားဒါဘဝနေပဲဆင်းလာပါအော်နေတက်မလာပါနဲ့အဲ့ဒီရုပ်တွေကပြီးခဲ့ပြီဒ
ဒီရုပ်လည်းမရှိဘူးမယုံကြည်ရုပ်ပေါ်ကြည့်အောင်နာရုပ်တောင်ပုံစံမပေါက်တော့ဘူးလေဒီရုပ်ပေါက်နေရလေအဲ့ဒါကြည့်သွားပြီဩဘာမှကြိုးပေးနိုင်ဆိုမရှိတော့ဘူးပြီးခဲ့ပြီဟေတုရောပစ္စယဟေတုဆိုတာဖြစ်စေတာပစ္စယထောက်ပံ့ပေးတယ်အခုဆိုပါစို့နော်ခန္ဓာကိုယ်ဖြစ်အောင်လုပ်ပေးတာရယ်တည်အောင်ထောက်ပံ့ပေးတာအခုဆိုရင်တည်အောင်ထောက်ပံ့ပေးနေတာဖြစ်အောင်လုပ်ပေးတာမဟုတ်ဘူးမတည်အောင်မတည်အောင်ထောက်ပံ့တာအဲ့ဆိုအတိတ်ကရုပ်တွေကိုဖြစ်စေတဲ့အကြောင်းတရားအတိတ်ရုပ်ကိုထောက်ပံ့တဲ့အကြောင်းတရားပစ္စုပန်မှာရှိတော့ဘူးအတိတ်မှာကျန်နေပြီအဲ့ဒါအတိတ်ရုပ်ပဲပြီးတော့ဟေတုကိစ္စသာပြီးစီးပြီးတော့ပစ္စယကိစ္စမပြီးဆုံးသေးတဲ့ရုပ်တွေဟာပစ္စုပန်အခုဦးဇင်းတို့ခန္ဓာကိုဟေတုအကြောင်းတရားဦးဇင်းတို့ဖြစ်စေလိုက်ပြီဘာကြံဖြစ်လဲပဋိသင်္တရာစာဦးဇင်းတို့ဘဝကလေပဋိသင်္တရဲ့ဥပ္ပန်ထီပင်ကလေးကစာခဲ့တာပြည်တယ်လို့ပြောပြီးဆိုရင်အမိပိုက်ထဲမှာကြိုင်းနေတယ်လို့ထင်တာမဟုတ်ဘူးဟိုဘက်ကစုတီလေတာနဲ့ဒီဘက်မှာပြည်တယ်ဒီဘဝစားတယ်ပြည်တယ်ရဲ့ဒီဘက်ကလင့်လောက်တာဆက်ဆက်ပြေးတာကိုဒါကြောင့်ပြည်တယ်ရဲ့စကလုံးတစ်ခုမှာဥပ္ပယေထီရဲ့ဘင်းဆိုစကားသုံးခုရှိပြည်တယ်ရဲ့ဥပ္ပနဲ့အတူကံကြောက်ဖြစ်တဲ့ရုပ်တွေကစားခဲ့ပြီအဲ့တော့ဘာရုပ်ခေါ်လဲဆိုကလလယေကြည်လို့ခေါ်အဲ့ဒီကလလယေကြည်မှာရုပ်က30ပါလေဗျာကာယရယ်ဘာဝရယ်ဝတ္ထုရယ်ကာယဓာတ်ကအခုလက်ရှိခန္ဓာကိုယ်ကြီးဖြစ်စီမဲ့ရုပ်မျိုးစားပြီးတော့ဘာဝဓာတ်ကယောက်ျားဆိုရင်ယောက်ျားဖြစ်စီမဲ့ရုပ်မိန်းမဆိုရင်မိန်းမဖြစ်စီမဲ့ရုပ်ဒါပေမဲ့ဒီအနှင်းလေးကိုကြည့်အောင်နဲ့ဒါတက်တီတက်မမကွဲဘူးနော်ကိုယ်ကိုယ်ကိုမသင်္ကာဘူးဆိုရင်တော့နားမလဲသေးဘူးထင်ရင်ပေါ့ကျုပ်လေးတလုံးခွဲကြည့်လိုက်ကျုပ်ဆိုရင်အပြင်ထွက်လာပြီးသားနော်အထွက်မှရှိတာမဟုတ်ဘူးအပြင်ထွက်လာပြီးသားခွဲကြည့်လိုက်အဲ့ပကံထဲမှာကြည့်ကျုပ်မှာအကာရှိမဲ့နှင်းရှိမဲ့အဲ့ဒီကျုပ်ကိုကြည့်ပြီးတော့ဒါကျက်တိဖြစ်မလားကျက်မဖြစ်မလားဆိုတော့ဘယ်လိုခွဲမှာဘယ်သူမှမခွဲနိုင်ဘူးဒါပေမဲ့ကျက်တိဖြစ်မဲ့ကံကျမဖြစ်မဲ့ကံပါပြီသားအဲ့ဒါဘာဝခွဲကိုကသာခွဲလို့များတာအဲ့ကျုပ်မခွဲပဲနဲ့ကျမကိုပြေဝကြည့်ပေါက်လာလိမ့်မယ်ပေါက်ကိုပေါက်မယ်ကံဘာဝခွဲပြီးတော့ဝတ္ထုဆိုတာအရိယဝတ္ထုနှလုံးသားလေးပြောတာကျက်အသက်မြင်စားမှုတာပဲအဲ့ဆိုဥစဉ်တို့ဒီကျုပ်ကိုခွဲလိုက်တဲ့အခါမှာကျက်အသက်မြင်ဘယ်နှမှာတခါမှလည်းတွေးမှမပေါ့တွေးရတယ်မလို့ထင်ပါ ਉ အဲ့ဒီမှာရုပ်ပါလေဗုဒ္ဓအဲ့လောက်ထိမြင်တာအဲ့လောက်ထိကိုမြင်တာဟုတ်ပြီနော်ဒါပေမဲ့အဲ့ဒီရုပ်တွေကပြီးခဲ့ပြီဘာဖြစ်လို့ရှာလို့မတွေ့ပဲနဲ့အခုဥစဉ်ကခန္ဓာကိုယ်လည်းပေါ်နေတယ်ယောက်ျားဆိုတာလည်းသိတယ်မိန်းမဆိုတာလည်းသိတယ်ပြီးတော့နှလုံးသားလည်းရှိတယ်ဟုတ်ပြီနော်ဒါကြောင့်ဟေတုကိစ္စပြီးသွားပြီပိစယကိစ္စမပြီးသေးဘူးထောက်ပံ့ပေးတာလေဥစဉ်ကသေလို့မရအောင်ထောက်ပံ့ပေးတာပကြင်ကလေးကထောက်ပံ့တာလေပရိသတ်ဒီနောင်ပထမဘဝင်ရဲ့ဥပကရေကနေပြီးတော့စိတ်ကြောဖြစ်တဲ့ရုပ်တွေကထောက်ပံ့ပေးတယ်ဆိုတော့အိုးဥစဉ်တို့အူတိုးတွေအာဟာရတွေကနေထောက်ပံ့ပေးအခုမသေးသေးဘူးလေအဲ့ဆိုရင်ဖြစ်နေစေရုပ်ဖြစ်စေခဲ့တဲ့အကြောင်းတရားတော့ပြီးစေသွားပြီထောက်ပံ့ပေးတဲ့အကြောင်းတရားကြောင့်ရှင်သန်နေတဲ့ရုပ်မှန်သည်များပိစုတ်ပံရုပ်ယုံနံခန္ဓာအကြောင်းနဲ့ပတ်သက်ပြီးရှင်းပြပြီးဆိုရင်နားလည်ဖို့သိခဲ့တယ်တဲ့။ဒါကြောင့်ပညာနဲ့ပြောမှာပိုလွယ်တာကိုဦးဇင်းတို့ကလေငါတို့ဘာယောက်ျားမိန်းမလို့ပြောရင်နားလည်လွယ်တယ်။ယုံနံခန္ဓာအကြောင်းပြောပြီးဆိုရင်နားလည်ဖို့သိခဲ့တယ်။အခုတောင်တော်တော်လေးကြောင်းတောင်တောင်ဖြစ်နေတယ်လို့ပဲ။သင်္ဍန်းစားတာမကြသေးဘူး။ဩဒါတဒနစီတန်တို့ကိုဆိုခြင်းသိပေါ့နေ။အဲ့လိုဒီယောက်ျားနံအကြောင်းတော့တော်တော်လေးမလွယ်ဘူး။ပြီးတော့နံပါတ်3ကိစ္စနှစ်ပါလုံးအပြီးဆုံးတော့မရောက်သေးတဲ့ရုပ်တွေကအနာဂတ်ရုပ်တွေစောက်မစားသေးဘူးဒီဘဝမဆိုတော့အကြောင်းပြရင်လုံးကြီးတယ်အကြောင်းပြရပါဟေတုအဲ့6ပါရှိတယ်လေလောဘဒေါသမောဟအာလောဘအာဒေါသမောဟအထိတ်တိုင်းဖြစ်နေတာဒါဟေတုအဲ့ဒီဟေတုတွေကရုပ်ဖြစ်စေမှာအော်မဖြစ်စေမတင်တဲ့သင်္ခါရခေါ်တယ်ပုံညာပိသင်္ခါရအပုံညာပိသင်္ခါရရုပ်ကိုဖြစ်စေမယ်ဆိုဝိညာဉ်နာယုတ်လာမှာကိုဗျဒါပေမဲ့ဖြစ်နေပြီလားမဟုတ်ဘူးဖြစ်စေမှာ
ခင်နေတာမဟုတ်ဘူးတရားပါဟောသူ့ကိုအနာဂတ်ရုပ်တော့ခေါ်တယ်အဲကြောင့်တည်ပြီးရင်နောက်ဘဝရမလားတချို့ကမေးကြတယ်ရမရသိကျင်တယ်ဆိုအခုလက်ရှိဖြစ်နေတဲ့စိတ်ကိုပြန်ကြည့်ရတယ်ရှင်မရုပ်ကိုပြောနေရတယ်ဆိုဟုတ်တယ်ရုပ်ကိုဖြစ်စေတဲ့စိတ်ကိုပြောနေတာရုပ်ကိုဖြစ်စေနေဆိုမရှိတဲ့စိတ်ဓာတ်လေမြေစစမရှိဘူးအရူပပဲရှိတာအရူပကရုပ်ကိုဖြစ်စေနေဆိုမရှိဘူးကာမရူပဖြစ်စေနိုင်စွမ်းရှိတယ်ကိုယ့်ရဲ့စိတ်လည်းကိုပြန်ကြည့်အောင်ဇန်စိတ်မှမဟုတ်ဘဲနဲ့ကံစိတ်ကိုပြန်ကံစိတ်ဆိုရင်တိတ်မြင့်တွေးနေတယ်ရုပ်ပါကိုပါလာကာမဘုံမှာကိုကနေရမှာလေကာမဘုံမှာလေစတောဂရမ်မရှိဘူးဧကဝဂရမ်မရှိဘူးဆိုလိုတာကနံခန္ဓာ၄ပါးနဲ့နေတဲ့တဝါမရှိဘူးရုပ်ခန္ဓာ၃ပါးနဲ့နေတဲ့တဝါမရှိဘူးကာမဘုံမှာပြောတာတော့ခန္ဓာ၅ပါးနဲ့နေရဘာလို့သူကလှုပ်တဲ့အလုပ်ကိုကကျမ်းတာဘူးအဲကြောင့်ဒါနာသီလခကျဉ်ဉဏ်လောက်ရတယ်ဒါတွေမကဘူးဒုစရခကျဉ်ဉဏ်ကျွနွန်ကြတယ်အဲဆိုတော့ဗျာရုပ်နဲ့နံတွဲပြီးဖြစ်လာတာပေါ့အဲဆိုစဉ်းစားကြည့်ကိုယ့်ရဲ့စိတ်ကိုယ်ကလောဘဒေါသမောဟအလောဘအဒေါသမောဟဖြစ်တယ်ဆိုတော့ရုပ်ကလည်းပဲလောဘယောဒေါသယောမောဟယောအလောဘယောအဒေါသယောအမောဟယောရမယ်ဆိုတာသိကြသလားပေါ့ရှင်ပြရေးဒါလည်းဒီတော့မယုံသေးဘူးဆိုနောက်ဆုံးတော့သိကြီးမှပဲရတော့မှာသိကြီးလိုက်တော့နောက်ဘွားကျအော်ဟုတ်သားပဲယုံနဲ့နဲ့ပြန်ရတာကိုဒါလည်းပဲစာတေသဉဏ်ပါလာအောင်မှာစာတေသဉဏ်မပါဘူးဆိုတော့ငါဘယ်ကလာမလဲသိမှာမပေါ့ဘူးနောက်ဘွားရှိတယ်လို့လည်းထင်မှာဟုတ်ဘူးเนาะ328တနည်းအားဖြင့်တိမိမိကိစ္စကိုပြုဆက်ခဏမှဖြစ်တဲ့ရုပ်တွေကပိစုံပန်ပြုဆက်ခဏမှရှေ့ပိုင်းဖြစ်လက်တဲ့ရုပ်တွေကအနာဂတ်ပြုဆက်ခဏမှာနောက်ပိုင်းဖြစ်ခက်ထုတ်ခက်ပြည့်ရဲ့ရုပ်တွေအတိတ်တဲ့။အော်ရုပ်တွေဟာလေပိစုံပန်တည်တယ်ရှိခဲ့တာမဟုတ်ဘူး။ဒါကြောင့်မို့အတိတ်ကလည်းဖြစ်ခဲ့ပြီးပြီ။အခုလည်းဖြစ်နေစေ။နောင်လည်းဖြစ်အောင်ပါပဲ။ဒါဆိုရင်ဥစဉ်တို့အတိတ်ဆိုတာလည်းကိုကမသိဘူး။အနာဂတ်လည်းကိုကမကြုံသေးဘူး။ပိစုံပန်မှာကြုံထားတာနဲ့တင်ပဲတန်ဝေကယူဖို့ကောင်းတယ်။အခုပိစုံပန်မှာရထားတဲ့ရုပ်ပြန်ကြည့်။ကြိုက်တာနဲ့ကြည့်နော်ရူပောင်နဲ့ကြည့်မလားသတောင်နဲ့ကြည့်မလားခန္ဓာောင်ကြည့်မလားရပောင်နဲ့ကြည့်မလားဖောထပ်ပောင်နဲ့ကြည့်မလားအဲ့ငါ့ကိုပဲကြည့်လို့ရတယ်နော်ရုပ်ကဒါနဲ့ဒါနဲ့ပဲကြည့်လို့ရတယ်ရူပောင်နဲ့ကြည့်ရင်ဥစဉ်လို့မြင်ရမယ်ကိုရုပ်ကိုကိုသူများမပြနိုင်အောင်မှန်နဲ့ကြည့်တော်တော်လေးကိုစွတ်မဲ့စရာကောင်းလားဒါဆိုရင်အတိတ်ကဘာစိတ်တွေဖြစ်ခဲ့ဆိုတာမှန်လို့ရကိုယ်တန်ကိုကိုလေသူများကြောင့်မှဆိုလို့ရံဝဲဦးထဲကိုခေါင်းထည့်ပြီးអော်ကြည့်သမို့ရေချိုခန်းထဲမှာសូជីတော်တော်កောင်းណាស់លោកពីတော့គូណែអត់លែកគូណានជីបေါ်เนาะអဲ့ဆိုអូង៉ាមកရှိတဲ့យុគတွေហាកောင်းណាស់ទៅមកមិនရှိဘူးកောင်းណាស់ទៅមកមិនရှိဘူးပြောရင်ពုတ်နေលុះឡាတော့មិនយកមកមិនហោបកောင်းណាស់មិនហោបទេမကောင်းတာဟုတ်ဟာမကောင်းတာမဟုတ်ရင်ကောင်းအောင်မှာပေါ့အဲဘယ်ကလာမညံ့ဘူးတော်လည်းမတော်ဘူးရှိတယ်ဒါကြောင့်မို့ဒီဆံပွဲဖြေတဲ့အခါမှာသူကအမှန်လေးတွေကိုသူကမှတ်ပေးတယ်မလား your past predict dht ဆိုတော့သူကဖွဲ့ပေးတာလေညရင်ကြမှာပေါ့တွင်ဒီရမှာပေါ့ဒါမဲ့ညာလည်းမညံ့ဘူးတော်လည်းမတော်ဘူးအဲ့ဆိုကြာလည်းမကြဘူးဂုံတို့လည်းမရဘူးပါမှန်ပဲရှိတယ်လို့ပြောတာဒီတိုင်းပဲကိုဦးစင်တို့ရထားရရကိုပြန်ကြည့်ပိစုံပန်မှာပါမှန်ဆင့်ပဲရှိတယ်အဲ့ဒါကိုကိုကိုသိနေတာပဲတမန်ဆင်ဒါကတော့အစ်စ်နဲ့ကြည်တာပေါ့နော်အဖြစ်နဲ့ကြည်မမောစရာတွတ်တာစရာတခုမှမရှိဘူးဗျာဘာဖြစ်လို့လဲကောင်းတာတခုမှမရှိဘူးရုပ်ကလည်းဆိုသေးအတန်းလည်းတန်သေးတန်ကြောင်တခုမှမကောင်းဩဒုက္ခတွေပါပဲလားရုပ်ဆိုတာဒုက္ခမှမဟုတ်ပဲဒုက္ခပဲအိုလာပြန်ပြီးတဲ့နာလာပြန်ပြီးတဲ့ဟော့ကျိုးပြန်ပြီးတဲ့ပဲ့ပြန်ပြီးတဲ့ကံကြည့်အောင်ယောက်ကယောက်ကနောက်ထပ်လိုချင်တဲ့ဆိုရင်လက်ရှိပိစုံပန်ယောက်ကိုပြန်ကြည့်
မမောเสียရှိဘူးနောက်ထပ်ရရင်လည်းပဲဒီလိုပဲလာမှာပါပဲအဲ့ဒါကြောင့်တန်ဖိုးကညံဆိုတာပေစုပ်ပံမှာရှိနေတဲ့ရုပ်ကိုကြည့်ပြီးတော့နောက်ထပ်ရုပ်ကိုတော့မလို့ခြင်းတော့တာအဲ့ဒါကိုမမှန်ပဲနဲ့ဒီဘဝမကောင်းမဲ့နောက်ဘဝကောင်းလို့ပါတယ်လေဆိုမျှော်လင့်ခြင်းနဲ့နောက်ဘဝမှာမျှော်လင့်ပြန်ရောဒါပေမဲ့ဟိတ်မကောင်းမဲ့နဲ့စိတ်မကောင်းစိတ်မကောင်းမဲ့နဲ့ရုပ်ကလည်းကောင်းစရာကြောင့်မရှိစိတ်သစ္စာရုပ်ကိုဗျာစိတ်ကြောင့်ဖြစ်တာလေဗျာစိတ်မကောင်းရင်ရုပ်လည်းမကောင်းဘူးအဲ့ဒါကြောင့်ကိုယ့်ရဲ့ရုပ်ကိုလူရှိသိချမှတ်ပြနဲ့အတိတ်ကငါစိတ်ကောင်းခဲ့လားမကောင်းခဲ့လားဆိုတော့ရုပ်ကြည့်တာနဲ့သိတာပေါ့ဗျာပြီးတော့ရုပ်ခန္ဓာကိုအိဇဒအဘိဒအတွင်းနဲ့ပြင်ဖွဲ့ချပြီးကြည့်မယ်တဲ့တိနိယကိဇဒခောပုဂ္ဂိုလ်အတိတ်ရဲ့တဏ္ဍာမှာဖြစ်တဲ့ရုပ်မှန်တဲ့များအိဇဒပြီးတော့နံပါတ်နဲ့အခြားသူတို့ရဲ့တဏ္ဍာမှာဖြစ်တဲ့ရုပ်မှန်တဲ့များမေတ္တာမေးစရာမလိုဘူးလားကိုယ်မှာဖြစ်တဲ့ရုပ်အိဇဒပေါ့သူများမှာဖြစ်တဲ့ရုပ်ဝိဒါပေါ့ဟုတ်တယ်လေကိုယ်မှာဖြစ်တဲ့ရုပ်နဲ့သူများဖြစ်တဲ့ရုပ်အတူတူပဲမျက်စိနားနှာခေါင်းရှာကိုယ်ပဲကိုယ်မှာဖြစ်ရင်အိဇဒပေါ့သူများမှာဖြစ်ရင်ဝိဒါပေါ့ဟုတ်ပြီနော်အဲ့မှာအိဇဒဗိဒရည်တွေ့ပုံကိုတဲ့စာမျက်နှာ280မှာပြန်ကြည့်ပါတဲ့။အော်လာဒီကသူကမှလည်းဒီတိုင်းပါပဲတဲ့။အော်နော်။စာတည်းကပြင်ပါတယ်ဆိုပေါ်မှာညှို့နယ်လာတွေ့နေသေးတယ်။စိတ်ချဘယ်တော့မှပြန်မကြည့်ဘူး။ပြီးတော့ရူပခန္ဓာကိုဟီနပဏိတာဟီနပဏိတာအယုတ်နဲ့အမြန့်ပေါ့နော်။ရူပခန္ဓာကိုဟီနပဏိတာအနေနဲ့ဝိပန်တဲ့အခါမှာပရိယနိမောချနိယပြဝိပန်နိုင်ပါတယ်တဲ့ရဲ့ဝိရဲ့ပေါ့နော်ပရိယနိနဲ့ကြည့်မယ်ဆိုရင်လည်းသူရတ္တိပြမတို့ရဲ့ရုပ်ဟာအကနိတ္တပြမနဲ့နှိုက်ရှင်မယ်ဆိုရင်ယုံညက်တဲ့သဘောရှိလို့ခင်တာကန့်ကြည့်ခက်တာကသူရတ္တိအကနိတ္တကိုမသိဘူးလေဒါသုဒ္ဓဝါဒ၅ပုံပြောတာဟုတ်ပြီလို့လို့ကြည့်လူနဲ့ပဲလူယုံနဲ့ခွေယုံဘယ်သူကညံ့ပြီဘယ်သူကညံ့တယ်သိမှာပေါ့အဲ့ဒါကိုလူရဲ့ကိုယ်ကိုမေးပြီးတော့လေခွေးတွေစားရတာကြည့်ပြီးခွေးတွေနေရာကြည့်ဟိုခွေးပြေတာမှမြန်သေးခွေးပြေတာမမြန်ဘူးခွေးဖြစ်စေတဲ့ကံကညံ့နေလို့ခွေးရပါညံ့သွားတာလူဖြစ်စေတဲ့ကံကညံ့နေလို့လူဖြစ်တဲ့ရုပ်ကညံ့တာခက်တာကလူတွေကလက်ရှိမြန်တဲ့အတွေ့အကြုံတစ်ခုကိုကြည့်ပြီးတော့ဟောသူတို့သိကံကောင်းတာပဲမဟုတ်ဘူးကိုယ်ကကံကောင်းတာကံကောင်းလို့လူခန္ဓာကိုရတာရတော်ပြီသားဒီကံကောကောင်းပြီသားဒီကံကောင်းတဲ့အထက်ကိုဝိရိယထည့်ပြရတယ်ပြီးရင်ကံပြန်ထည့်ပြရပြီးရင်ဉာဏ်ပြန်ထည့်ပြရတယ်ဒါဆိုရင်ပိုကောင်းသွားတာအခုကမဟုတ်ဘူးဥစ္စာစိတ်ကောင်းလည်းမမွေဘူးပြီးတော့ရအောင်လည်းမကြိုးစားဘူးအသိဉာဏ်လည်းမရှိဘူးအဲ့ဆိုဘာလဲခွေးတွေကြည့်လို့မလီခွေးတွေများလीငါတက်ကိုဂရုစိုက်ခံရသည်တယ်ဆိုခွေးဖြေးလိုက်လေကိုခွေးဖြေးကြည့်ကိုဘယ်သူမှဆိုင်ဂရုဆိုင်မှာမဟုတ်ဘူးအခုတော့ဥပမာပေးတာသူကသုဒ္ဓါသ၅ပုံရှိတယ်အာဝိဟာအတ္တပါသုဒ္ဓါသသုဒ္ဓတိအကဏိဌဆိုတော့၅ပုံရှိတယ်ကိုကသူကသုဒ္ဓတိပြောတာကိုနံပါတ်၄သုဒ္ဓတိရအကဏိဌနံပါတ်ကနံပါတ်၅ဖြစ်တဲ့အကဏိဌနဲ့ရှင်းပဲဆိုရင်တော့နံပါတ်၄ကနေတာပေါ့တဲ့နော်ပြီးတော့နံပါတ်၂အဲ့ဒီသူရတ္တိပြမရုပ်တည်ပင်နဲ့သူရတ္တပြမတို့နဲ့နှိုက်ရှင်မဲ့ဆိုရင်မြတ်တာမို့လို့ပန္တိတာဥဒ္ဒဘောဗျာငါးပုံမှန်တယ်အာဝိဟာအာတ္တပါသူတ္တာသူတ္တိအကနိဋ္ဌအကနိဋ္ဌကအမြင့်ဆုံးဖြစ်လို့သူကအမြင့်ဆုံးဖြစ်နေတာပေါ့ပြီးတော့စတုထကသူတ္တိတဲ့ငါးကိုကြည့်လို့၄ကနိဋ္ဌပါတဲ့အဲ့ဆိုသူရတ္တိအောက်ကြည့်လိုက်သူတ္တာတဲ့ဩသုံးကိုကြည့်ရင်၄ကညက်တယ်။နော်ငါးကိုကြည့်လို့သာလေးကညက်တာ။သုံးကိုကြည့်ရင်လေးကညက်တာပေါ့တဲ့။ဒီတိုင်းပဲတိရစ္ဆာန်ကိုကြည့်လို့သာဥစဉ်တို့ကညက်နေတာ။နတ်ကိုကြည့်ဥစဉ်တို့ကညက်သွားပြန်တယ်။ဘာကွာတာလဲ။ရုပ်ရတာချင်းတူတူပဲဘာကွာတာလဲဆိုစိတ္တနာကွာတယ်။ကံကွာတယ်။ကံကွာတာနဲ့ရုပ်ကကွာသွားတယ်။လူမှလည်းဒီတိုင်းပဲထက်ခွက်လို့ရတဲ့ဟိနပဏိတာသောတာကင်းပြီးတော့ကုသိုလ်လုပ်ခဲ့တဲ့ပုဂ္ဂိုလ်တွေကယုတ်ကသိရှင်းတာရှင်းပြဆိုယုတ်လှတယ်ပေါ့ဒါအတိတ်ကလုပ်ခဲ့တဲ့ကုသိုလ်ကံကြောင့်အဲသောတာကပ်ပါလာတဲ့ယုတ်သမားတွေကြတော့ယုတ်ကမလှဘူးအဲ့ဆိုလှရင်မြတ်တာပေါ့
ပြောဆိုရင်ညံ့တာပေါ့အတန်နဲ့ဒီတိုင်းပဲအတန်ကောင်းရင်မြတ်တယ်အတန်မကောင်းရင်ညံ့တယ်ရုပ်တွေမှာလည်းအမြတ်အညံ့ရှိတာလေဒါကြောင့်မို့လူပြောမှာအတန်ကောင်းလိုက်တာကွာမင်းဆုံနေပါနဲ့ကွာမင်းတန်လက်ဆုပ်ထိုးတန်ကြံ့တာဟာအတန်ချင်းတူတူပဲလေဆိုမဟုတ်ဘူးအမြတ်နဲ့အညံ့กว่าတာခုနကသူကဥပမာပေးတာကဘုံနဲ့ဥပမာပေးတာကိုအချင်းနဲ့ဥပမာပေးလို့မရဘူးလေရတာပေါ့နော်ဒါမေးဖို့တယ်1990ခွန်2005ရုပ်ခန္ဓာကိုအညံ့အမြန့်ခိနကအညံ့နော်ပဏိတကအမြန့်သူကသုဒ္ဓဝါဒနဲ့ဥပမာပေးလိုက်တာမှတ်ချဲတဲ့အဲ့ဒီနေ့တိုင်းငရဲတရဝတန်အောင်ခိနရောပဏိတရောခွဲလိုက်ပါတဲ့အောက်ကိုဆင်းကြည့်လာဟုတ်ပြီဆင်းကြည့်လို့ရတယ်ဘုရားဆင်းကြည့်အောင်အောက်ကိုလူကနေအောက်ဆင်းမယ်လူနဲ့အနည်းဆုံးတရိတ်ဆန်တိရစ္ဆာန်ပြင်ပိတ်တာသူတကယ်ပြီးတော့ငရဲပေါ့တိရစ္ဆာန်ရဲ့ယုံနဲ့ပိတ်တာရဲ့ယုံပိတ်တာရဲ့ယုံနဲ့ငရဲတာရဲ့ယုံဘယ်ကမြန့်ဘယ်ကညံ့ပြီးတော့အဆင်းနဲ့ကြီးသွားတယ်အပေါ်မှာရှိရင်မြတ်တာပဲအောက်မှာရှိရင်ညံ့တာပဲဒါဆိုရင်ယုံထက်မှအညံ့ဆုံးပါငရဲယုံပဲကျုပ်စုတော့မဟုတ်ဘူးဒုက္ခသိညာအဲ့ကြောင့်လူတွေဒုက္ခရောက်တဲ့ဆိုတာပိတ္တာတော့ဒုက္ခမရောက်ပါဘူးပိတ္တာတွေလေမွေးကတည်းကနေတော့သိတဲ့အထိတချို့ဆိုရင်ဟောပိပါဒပိတ္တာရရှိတယ်မြေတန်ပိုက်စားသေလောက်အောင်စားတာဒါပေမဲ့မသေဘူးကံကောင်းမှသေတာဒါငတ်တာနဲ့ပြန်ပတ်သက်ပြောတာပေါ့နော်ဒုက္ခရောက်တာနဲ့ပတ်သက်ကြည့်ငရဲသားတွေကလေမွေးကတည်းကနေပြီးတော့သိတဲ့အထိဒုက္ခရောက်နေတာလူတွေမှလေပိတ္တာလိုငံပြီးသေးစရာအကြောင်းလည်းမရှိဘူး။ငရဲသားလိုဒုက္ခရောက်ပြီးသေးစရာအကြောင်းလည်းမရှိဘူး။မငံ့အောင်လုပ်လို့ရတယ်။ပြီးတော့လေဒုက္ခတတ်နေတဲ့လောက်ရောက်အောင်လုပ်လို့ရတယ်။မလုပ်ဘဲနေလို့သာ။နော်။အဲကြောင့်ညံ့ခြင်းညံ့ခြင်းဆိုတာကံနဲ့အများကြီးဆိုင်တယ်။ဒါကတော့တနည်းပေါ့။နောက်ထပ်မဟုတ်ချက်နဲ့ကြည့်မယ်။ဒဲကြည့်တာခုနကခန္ဓာကြည့်ပြီးပြောတာပါတဲ့။အခုတော့ခန္ဓာရာခြင်းအကြောင်းနဲ့ကြည့်မယ်တဲ့အာကုသလဝိပ္ပစေအာယုံပြုပြီးဖြစ်တဲ့ယောက်ဟာဟိနာယုံတဲ့ကုသလဝိပ္ပစေအာယုံပြုဖြစ်တဲ့ယောက်ဟာပဏိတယုံကံကြည့်အာကုသိုလ်ကြောင့်ဖြစ်တဲ့ယောက်ဟာညံ့တာပဲကုသိုလ်ကြောင့်ဖြစ်တဲ့ယောက်ဟာညံ့တာပဲဒါဆိုရင်ကိုကိုကိုသိပေါ့နော်ကိုချင်းနဲ့ကိုကြည့်ကြည့်လိုက်ငါဒီဝမတောင်မှဒီယုံနဲ့ဘာမှလုံးစားလို့သိကြတယ်ကျုံနဲ့လှူစားလို့ရတယ်မှာကိုမပါဘူးအရာကလည်းပူသေးကျုပ်ကလည်းဆိုးသေးမော်တယ်လျှောက်မှာဘာဘယ်တော့လျှောက်မှာမိထိုးတာရမှာမို့ကိုဆင်းရတန်တဲ့ရုံနဲ့လှူစားလို့မရဘူးညံနဲ့လှူစားမယ်ဘွာကိုကဒါပေမဲ့ဗျာနေရာထဲမှာညံနဲ့လှူစားလို့ရတာမျိုးမဟုတ်ဘူးရုံနဲ့ပြဆားရတဲ့ရုပ်လည်းခြေနေလည်းရှိတယ်ဘာဖြစ်လို့ဆိုတော့ညံဆိုတာကသူတာရှည်သုံးရတာကိုဗျာရုပ်ကြတော့ခဏလေးမယုံစမ်းကြည့်လေလူကြတော့မှထင်းနေထင်းနေတဲ့ရုပ်မြောက်ပိုင်ကြည့်ဟိုလိုကမိတ်ဆက်ရတာနဲ့ဒီလိုကမိတ်ဆက်ရတာနဲ့ဟိုလိုကကြွေ့ကျင်တာဒီလိုကကြွေ့ကျင်ရတာနဲ့ဥပရိတံပတ္တိခေါ်တာပေါ့နော်ဥပရိရုပ်ရည်ပြည့်စုံတယ်ဆိုရင်လည်းပဲတဲ့ကောင်းတဲ့ကျိုးရစေတတ်တာပါပဲတဲ့သီလင်္ကာလင်္ကာဒီပပေါ့နော်သီလင်္ကာမှာဖြစ်ခဲ့တဲ့ဖြစ်ဖြစ်လေးတစ်ခုအော်မိသားစုကတိတ်ဆင်းရတာပါပဲဒါပေမဲ့လည်းဆင်းရဲတဲ့မိသားစုမှာရုပ်လှလွန်းတဲ့အမျိုးသမီးလေးတယောက်မွေးလာတာ။အော်ဘင်းကတော်ကောက်လိုက်။ကောက်တာသူတယောက်တည်းကောက်တာပဲ။ဒါပေမဲ့သူရဲ့မိဘတွေသူရဲ့ဆွေမျိုးတွေကလေမင်းဆိုရင်မင်းမျိုးဖြစ်သွားတော့လေ။တော်တန်ဥပဒေတော်တန်ဘာညာပြီးကွာတွေကလွတ်သွားတာ။ဥပဒိသံပတ္တိရုပ်လှတာ။နော်။ဒါကြောင့်စိတ်ကောင်းလေးထားပေါ့။ရုပ်ကိုလှစီတာလေ။အာရောတာလားစီတယ်နော်ဥစ္စာရစီတာအာလောဘကအသိပြီးစီတာကအမောဟကြောင့်မြန်မြန်ကြည့်ဥစ္စာမွဲစီတာလောဘရုပ်ကိုဆုစီတာကဒေါသအသိဉာဏ်မွဲစီတာကမောဟကံကြိုက်တာဟုတ်ပြီအမေဟိတ်ကိုသူပြောမှာလေအာကုဒလာအာကုဒိုဟိယေကုဒလာကုဒိုဟိယေရွေးကြပါတန်တဲ့ဘာမှရွက်စရာမလိုဘူးတဲ့ဒါဆိုရင်ဘယ်ပုံနဲ့ကြည်လိုက်ကြည်လိုက်တပုံတည်းမှတင်ပဲအကုသိုလ်ကံပါတဲ့လူနဲ့ကုသိုလ်ကံပါတဲ့လူမတူဘူးခုနကကြတော့သူက
ပုံနဲ့အနေနဲ့ခွာလိုက်တာပေါ့ဗျ။အဲ့ဒီပုံမှာရောအမြဲအညံ့မရှိတာရှိတာပေါ့။ရမယ်နော်။ဒါလည်းပဲမောချနေတဲ့ကြီးတဲ့ခါမှာသိနိုင်တဲ့အတွက်ဆိုရကမေဖို့တယ်1989 2005အရာကြောင့်လေစိတ်ကိုပြင်ကြပါ။အဲဟိတ်ကိုပြင်ကြပါပြောတာတခြားမဟုတ်ဘူး။ခက်တာမယုံဘူး။သူရုပ်ကိုကြည့်ပြီးသူလုပ်ကိုသူမယုံတာအော့လို့မစုံဘူးရုပ်ကိုကြည့်ရင်အလုပ်ကိုနားလည်ဖို့လိုလာပြီငါအတိတ်ကလေအင်းဝဲတဲ့ဆိုရင်လောဘများလို့ပဲလေအင်းရုံမလှရင်ဒေါသများလို့ပေါ့ရှော့တော့လေရှော့တော့အင်းအခုထိလည်းမလျှော့သေးဘူးဆိုရင်အခုတောင်မှကြည့်မရဘူးဆိုရင်နောက်ဘဝကျရင်ဘလို့ပြကြည့်ကြမလဲမသိဘူးစဉ်းစားလို့မရအောင်เนาะ329ဝေဒနာကိုအတိတ်အနာဂတ်ပိစုံပန်အော်ဒါဆိုရုပ်ခန္ဓာပြီးသွားပြီယုတ်ဒါဆိုရင်ယုတ်ကအကောင်ရှိမယ်အဆိုးရှိမယ်အညံ့ရှိမယ်အမြတ်ရှိမယ်ဘာဖြစ်လို့ညက်တာလဲဘာဖြစ်လို့မြက်တာလဲတည်ပြီးသားပဲကုသိုလ်အကုသိုလ်ကွာသွားတာဒါဆိုရင်ကုသိုလ်အကုသိုလ်ရှိနေသေးတယ်ယူယုတ်ကတော့ရှိနေမယ်ဆိုတာရှင်းထားလိုက်တော့တာသင်္ခါရပစ္စယဝိညာဏနဲ့ဝိညာဏပစ္စယနာမရူပံပါပဲ။နော်။နောက်ထပ်လာမယ့်ဝေဒနာဝေဒနာတဏ္ဍိအလိုအပ်ဖြစ်လည်းကောင်းခန္ဓာစသည့်အလိုအပ်ဖြစ်လည်းကောင်းအတိတ်ဝေဒနာအနာဂတ်ဝေဒနာပိစုံပံဝေဒနာဆိုတော့၃ခုပေါ့နော်။တဏ္ဍိတိပိစရောဝီတိစင်တခုမနောဒါနဇောစင်တခုတမပတ်တခုမှအကျိုးဝင်တဲ့ဝေဒနာပြီးတော့အာယုန်တခုတည်းမှာကောင်းစွာရှင်တဲ့ဝေဒနာပိစုံပံဝေဒနာဟုတ်တာပေါ့ဝေဒနာခံစားမှုဆိုတာသောမနတာသောမနတာဥပ္ပခာရှိတာကိုဗျစိတ်ရဲ့အစင်းထဲမှာပါနေတဲ့တဘာဝသောမနတာတွေရှိတယ်တဘာဝဥပ္ပခာတွေရှိတယ်ပိစရောရဝေဇံစကုဝိညာဉ်တံပိစံတန္တိရဏပို့တော်အရဟံအလုံးပါလေဥပ္ပခာတွေရှိတယ်ဝေဒနာတွေနော်ပိစရောဝေဇံဥပ္ပခာတာကိုပိစရောဝေဇံကိုဗျစကုဝိညာဉ်ဆိုရင်ဥပ္ပခာတာကိုစကုဝိညာဉ်တံပိစံလည်းဥပ္ပခာတာကိုတံပိစံတာရဏမှာနှစ်မျိုးလေးလာတာသောမနတာတာရဏရှိမယ်ဥပ္ပခာတာရဏရှိမယ်ဝေထောဆိုတာမနောဓာဝေဇံဥပ္ပခာတာကိုမနောဓာဝေဇံအဲ့ဒီမှာဝေဒနာပါဘူးပါတာပေါ့ဥပ္ပခာဝေဒနာတွေလေအဲ့ကြောင့်စိတ်စင်မှာပါနေတဲ့သဘောတရားဟာဝေဒနာအဲ့ဒီဝေဒနာမှာအဲ့ဒီဝေဒနာကြည့်မှာပါဖြစ်လေပိစုံပံဝေဒနာအဲ့ကိုလည်းမသိပါဘူးသိဖို့မလွယ်ဘူးအာတန်တိတိလိုအပ်ပြီဖြစ်တာကိုသိပုံမလို့ကိုဥစဉ်လို့သိတာလေလက်တလောကြုံတွေ့ရတဲ့ဒုက္ခဝေဒနာမှာဝေဒနာလို့ထင်တာညံ့သေးတာပေါ့ဗျနော်ပြီးတော့ထိုမှရှိဖြစ်ခဲ့ထုတ်ခဲ့ပြည့်တဲ့ဝေဒနာအတိတ်ဝေဒနာအောက်တာပေါ့ဒီစိတ်ရဲ့ရှိမှဖြစ်ခဲ့တဲ့စိတ်တွေထဲမှာပါတဲ့ဝေဒနာစိတ်တိတ်ဆိုရှိတာကိုအဲ့ဒီစိတ်တိတ်ရာအတိတ်သူမနောက်ပိုင်းမှာဖြစ်လက်တဲ့ဝေဒနာအနာကဝေဒနာအခုလက်ရှိဖြစ်နေတဲ့စိတ်ရဲ့နောက်မှာဖြစ်လာမဲ့စိတ်ဆိုရှိတယ်အဲ့ဒီစိတ်နဲ့အတူဖြစ်မဲ့စေတသိက်ရှိတယ်အဲ့ဒီစေတသိက်ထဲမှာပါတဲ့ဝေဒနာဟာမဖြစ်သေးတဲ့အတွက်သူအနာကဝေဒနာခဏနေနဲ့ကြည့်တဲ့အခါမှာခဏသုံးပါးပေါ်မှာကျုံဝင်တဲ့ရှင်းတော်တို့ရဲ့အလဲမှာတီးပြီးတော့မိမိကိစ္စကိုပြုဆက်ဝေဒနာပိစုံပံဝေဒနာဥပတိပင်ကိုမြင်ကြည့်လိုက်ပေါ့နော်ဥပရဲ့နောက်ဘင်းရဲ့ရှိမှရှိတဲ့ ठी ဟာပိစုံပံဝေဒနာပေါ့ထို့မှရှေးမှာဖြစ်လက်တဲ့လက္ခဏာသုံးပါးတို့မရောက်သေးတဲ့ဝေဒနာအနာဂတ်ဝေဒနာအော်မဖြစ်သေးတဲ့ဝေဒနာအနာဂတ်ပေါ့ဖြစ်ပြီးရင်အတိတ်ပေါ့ဗျဝေဒနာခန္ဓာကိုအေဇတ်တဘေဒနဲ့ခွဲမယ်တဲ့နိယကိစ္စတကောပုဂ္ဂိုလ်သူတည်တန်တမှာဖြစ်တဲ့ဝေဒနာမှန်တယ်မြေအေဇတ်တတခြားသူမှဖြစ်တဲ့ဝေဒနာဘေဒတာကိုမှဖြစ်ရင်အေဇတ်တသူများမှဖြစ်ရင်ဘေဒတာသူများအနေနဲ့ကိုယ်ကိုကြည့်ရင်လည်းပဲဒါအစ္ဆဒဖြစ်သွားမှာကိုယ်ဆိုရင်ပရိဒတ်ဖြစ်သွားမှာပေါ့နော်ဝေဒနာကိုတဲ့ဩလာရိကဒုက္ခမှာဩလာရိကဆိုတာကြမ်းတယ်ချီလို့ရတယ်တွေ့လို့ရတယ်ဒုက္ခမှာလူညံ့တယ်ချီလို့မရတွေ့လို့မရဇက်လိုအပ်ပြည့်ဝေပန်ပုံနဲ့အာကုသဝေဒနာအပြည့်ရှိတဲ့အမှုကိုပြုခြင်းအကြောင်းဖြစ်တာရဲ့ကိလေသာကိုရှိတာရဲ့အကြောင်းမငြိမ်သက်မအေးချမ်းတဲ့သဘောရှိပါတယ်ဒါကြောင့်မို့အာကုသဝေဒနာကုသဝေဒနာနဲ့နှိုက်ရှင်းမယ်ဆိုရင်တန်တန်တဲ့ခံစားမှုရှိလို့ဟောလာဒီကဟုတ်တယ်အာဟုတို့မကောင်းတဲ့အကြောင်းတရားတစ်ခုရောက်ရလာမဲ့ခံစားမှုကပျော်ရွှင်မှုကဆုံးရှုံးနေပြီသား
စမ်းကြည့်လေမြို့လူတယောက်ကိုကိုယ်ကနိုင်ယူလိုက်လို့ပြောရတယ်လို့ထင်ပေမဲ့နောက်မှရက်ခတ်လာတဲ့ဒဏ်အားလုံးဟာအာဟုတူဟာအပြစ်ပေးတာပေါ့ဗျာပျော်ရွှင်ဖို့ရှိဘူးဒါကြောင့်သူကပါလေကြံ့တဲ့အတွက်ဟောလာဒီကအဲ့ဒါပြောင်းပြန်ကြည့်မယ်ကိုတူဟာချော့တဲ့အတွက်သူကပါကိုအကျန်းကျန်တာချော့ကျန်အဲ့သူကပြောအောင်မှသူကမလေးအကျန်းလာလာချောလာလာတို့ကရပါတယ်ကိုကိုမင်းသားအမင်းလို့လားစိတ်ကူးသိမြင်နဲ့ဘဝကစေဟုတ်ဆောင်နေတာမဟုတ်ဘူးဘဝသာပူလောင်နေတာဆိုပါဆိုလောင်စက်စက်ကကြည့်တယ်ပူလောင်နေကြမှာဟုတ်မှမင်းသားမင်းသမီးအတမဲရှိမှထွက်ပြီးတော့ဖြူးနေကြပြီလေပြုံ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 ပြုတ်ပြုတ်ပြီးပြောနေလေအဲ့ဘဝကလေတယောက်ဆောင်နေတာမဟုတ်ဘူးလက်တွေ့ရှင်ဆိုင်နေရတာအာဟုတဝါပူဇက်ပူလောင်ဖြစ်တဲ့အတွက်ကျန်တယ်ကုသိုလ်ဟာအေဂျန်နာမို့လို့ချောတယ်။ဒါဆိုကုသိုလ်လုပ်တဲ့အချိန်မှာဒီလိုတော့ပူတော့နေတာစိတ်ချအဲ့ဒါကုသိုလ်မဟုတ်ဘူး။ကုသိုလ်ဟာပါပိတာကာယပတ္တိစိတ်တပတ္တိကာယလဟုတာစိတ်တလဟုတာကာယမုဒုတာစိတ်တမုဒုတာကာယကံမညတ်တာစိတ်တကံမညတ်တာကာယပါကုံညတ်တာစိတ်တပါကုံညတ်တာကာယစုကတာစိတ်စုကတာဒါကုသိုလ်သာမန်ပဲရှိသေးတယ်ဝိရဒီမထက်သေးဘူးအပ္ပမညာမထက်သေးဘူးပညာမထက်သေးဘူး။တာမန်ကုသိုလ်တောင်မှဗျာ။အကုသိုလ်ထက်အစတရားမကနူးညံ့နေတာပေါ့။ဒါကြောင့်ဘဝကသိပ္ပိစမုဖြစ်ခြင်းနဲ့ဆိုကုသိုလ်မြင်တာပါ။နေ့ကတောက်ကြနေ့ညဆိုတော့လေကျွန်တော်ပုံမှန်မထီညရဲ့အကြောင်းကိုဟောတာကိုအမှန်သောနာကောလီဝိတမထီအကြောင်းကိုပြောရတာနာမည်ကသောနာအသားတွေကရဲပြီးတော့နူးညံ့နေတဲ့မထေရ။ဘာဖြစ်လို့ရဲပြီးတော့နူးညံ့တာတော့လောက်တဲ့ကုသိုလ်ကလည်းရဲပြီးတော့နူးညံ့တဲ့ကုသိုလ်ဖြစ်နေလို့ဒုက္ခမှနူးညံ့တာ။အိုးသူလေးလမ်းလျှောက်တဲ့အခါမှာမြေကြီးကိုမြင်မနှင်းဘူးတဲ့။အဲအခုခေတ်မှာတော့ပြောလို့ရှိတယ်လေမြင်မနှင်းသာမြင်မနှင်းသာဆိုပြီးတော့လူရည်ရဲ့ယုတ်တိယုတ်ကန်းတယ်လေဘွက်တွေပဲဖြစ်ဖြစ်ချက်တွေပဲဖြစ်ဖြစ်သတ်ပြီးတော့လေဘိုက်ထက်ကထုတ်ပြီးစားကြတာဟုတ်ဗျာအဲ့ဒါမြင်းမင်းသားကိုခေါ်တယ်လူတွေကဩသောနာမထေကြတော့လေယံမပြုတ်မတင်ပေါ်လေမြေကြီးကိုခြေတော့နဲ့မနေဘူးဘူးဟာလူပဲနင်းဘွားမှာပေါ့အေးကိုကအကျန်းနဲ့လာတာဟုတ်ဗျာသူအချောနဲ့လာတာသူလုပ်တဲ့ကုသိုလ်လည်းပြန်ကြည့်အောင်ပေးစေကဗုဒ္ဓအတွက်အကြောင်းကိုတူတယ်ပြီးတော့အကြောင်းရဲ့ရှေ့မှာရှိနေတဲ့မြေပြင်ဩမြေပြင်မှာလမ်းလျှောက်ပြီဆိုရင်ခြေတော့ဖုံပြီးတယ်ဖုံမပေးပါစေနဲ့ဆိုတဲ့ကောင်းမွန်တဲ့ဆန္ဒနဲ့သူပိုင်ဆိုင်ထားတဲ့တသိန်းတန်ကပလာကိုခင်းပြီးလိုခဲ့တာလို့တော့မလို့ဘူးမြတ်သွားပြီကောဇောတို့ကပလာတို့လေအကြောင်းပေါ်မှာပဲခင်တာကြားမှုမှာပေါ့မြေကြီးမှာခင်လို့တာပြမကြားမှုလို့ပေါ့ကိုရလည်းလူမှုမထင်လေကောဇောတွေလေပြမလူပြမခင်မှုလို့တာအကြောင်းမှာခင်ဖို့လို့တာလမ်းမှာခင်ဖို့မလူဘူးလမ်းခင်ဦးဇင်းတို့ကတ္တရာခင်ခင်မယ်ကွန်ကရစ်ခင်ခင်မယ်ကျန်းတယ်လေအဲ့မဥစဉ်တော့အဲ့ဒါကျန်းတာချောတာထပ်တွေးမနေဘူးလမ်းလျှောက်လို့ရပြီပြီလမ်းတန်းသွားပြီပြီဒါလေးဝယ်ကိုတွေးတာကိုဒါပေမဲ့လည်းဘာပဲပြောပြောသူလည်းကုသိုလ်တမျိုးဆိုတော့လေစင်တော့ပြေတာဒါပေမဲ့တွေးတာရင်မတူတာလေးပြောပြတာပါဥစဉ်တော့ကလမ်းဖြောင်းလုပ်တယ်အခုဆိုရင်သူများတော့မသိဘူးပေါ့နော်ဥစဉ်တော့တော်တော်လေးကျေနပ်ရတာရှိတယ်အခုဆိုရင်ဥစဉ်တော့ကြောင်းပြန်တော်ဝင်လမ်းထဲမှာနေရတာကြောင်တဲ့ကလောင်ထဲမှာနေတယ်ဥစ္စာကိုယ်တိုင်ဒီကြောင်ယူစတင်ပြီးလောက်ခဲ့ရတာပေါ့ဗျာရှင်ပွဲထက်ကနေတော့ရုံထခဲ့ရတယ်ကြောင်တော်ကြီးပဲဂျာတုံးကလက်ခွက်အဲ့ဒါမြေဖို့အာကြောင်ထဲဝင်ဖို့ဆိုရင်လေမိုးကလာမှာဆိုရင်ဘလို့မှအဆင်မပြေဘူးကားဆိုလဲလမ်းမှာထားခဲ့ရတယ်ကားဝင်လို့မရဘူးလေအနံ့ကိုချော့ပြီးတော့လေဘလုတ်ဘလုတ်ဘလုတ်နဲ့လမ်းလျှောက်ခဲ့ရတာကိုပဲမဟုတ်ဘူးဒီရွာသူရွာသားတွေကိုပဲဒီပဲသွားတဲ့လူတွေဒုက္ခရောက်တာအခုဆိုရင်လေခဏတောင်ချွတ်ဆက်မလို့တော့ပျုံပျုံပျုံနဲ့သွားနေကြတာ
တို့ကမေးကောင်းမေးနေမယ်ဟိုကတော့သူတို့ကိုကြိလိုက်တဲ့အခါတိုင်းမှာစိတ်ထဲမှာကျဉ်းနေတာတော့မှန်ပဲခဏတော့ချော့စရာလို့ပေါ့မိုးရွာရွာနေဖို့ဘာမှပို့စရာမလိုဘူးကိုအဆင်ပြေစေတာလောက်ပဲကိုကတွေးတာကိုဒါပေမဲ့သောနာမထေကြတော့အဲ့လိုမတွေးဘူးနူးညံ့စေတာလေးကိုကတွေးတာအဆင်လည်းပြေတယ်လူလည်းနူးညံ့တသိန်းတန်တဲ့ကပလာဆိုစဉ်းစားလို့မပြအောင်ကတ္တဘဘုရားရှင်နောက်ပိုင်းတော့ကတ္တဘဘုရားရှင်နောက်ပိုင်းမှာတသိန်းတန်ဆိုတော့ကတ္တဘဘုရားရှင်မပြောနဲ့ဩဒီထဲမှာအသက်ကြီးတဲ့ဖိုးဖိုးဖွားဖွားတွေပါမှာဘူးဖိုးဖိုးတော့မပါတော့ပါဖွားဖွားပဲပါမှာဖိုးဖိုးတွေကသူကသိစိတ်ဝင်စားတာပေါ့လွန်ခဲ့တဲ့နှစ်40လောက်ဆင်းလိုက်ပေါ့နော်30လောက်ဆင်းခန့်လုံးဖြစ်သေးဘူးဆန္ဒကြကတ်နေမှာဆိုပါသေးတယ်ဘုရင်တော်88ကောင်းကောင်းပြတာကိုဗျ88နောက်ကိုဆင်းလာငွေရစိတ်တန်ဖို့ရှိတာဘုရင်တော်ကပရမအဆုံးတွေ့ဖို့တာအများဆုံးအကြီးဆုံးဟာတရားတန်ပဲတရားတန်အကြီးဆုံးတွေ့ဖို့တာဘုမနိုင်ငံမှာတရားတန်အကြီးဆုံးပဲဒီရင်ကအခုမှတထောင်တန်ဆိုပေါ်လာဒါပေမဲ့လူတိုင်းကိုင်နေမထင်လို့လားဘုရင်တော်ဘုံကြောင်းသားမလို့သာတရားတန်မြင်ဖို့တာအမှုတော်မဟုတ်ဘူးညင်ဘူးတာအရွက်ကြီးပဲတရားရန်ဥစဉ်တော့ပါငါးပြားသုံးရတာလေဒီမှာပို့ပို့ပွားဆိုရင်စဉ်းစားပါကြည့်ဥစဉ်တော့ငါးပြားဇီးပေါင်းလေးရစားရတာလေငါးပြားဝင်းကတစ်ဘက်ကိုတမန်ငါမူဆိုရင်တော်သားနေတော့မှဒီလောက်ပဲဟိုဗျာအခုကြည့်ဩဝင်းကတစ်ဘက်ဘယ်လောက်လဲလို့အဲ့ဆိုရင်ဥစဉ်တော့ခေမတောင်းတော့ငါးပြားဆယ်ပြားသုံးခေရတာအဲ့ဒီအောက်ကိုပြန်ဆင်းသွားသူတို့ရဲ့ငွေတန်ဖို့ဘယ်လောက်စည်ကြီးနေမလဲဆိုတာမှန်ကြည့်အဲ့ဆိုကိုကတ္တဘဖျားသာသနာနောက်ပိုင်းဂေါတမဆိုမပွင့်သေးဘူးဗဏ္ဍကတ်နေမှမသိသေးဘူးအဲ့ဒီကာလမှာသုံးတဲ့ငွေရဲ့တန်ဖို့ကဘယ်လောက်ကြီးမှမဆိုမှန်းသာကြည့်အဲ့လိုမျိုးတန်ဖို့ကြီးပါဘိဆိုတဲ့ပုဂ္ဂိုလ်တွေမှသုံးနိုင်တဲ့ကပလာတထေကြီးလေဗျာလူကြတဲ့သွားတဲ့ကမှာချုံတာလေအခုခေတ်လူတွေတုံတုံနေမှလားသူတို့ရဲ့ပွားလေးတယ်လေသူတို့ပွားကိုခင်းပေးမဲ့ထင်လို့လားဆူတောင်းဘယ်တော့မှခင်းပေးမှာမဟုတ်သူတို့မျက်နှာတုတ်တာပဲခင်းပေးမှာပေါ့စီပေးတာလေတန်ဖိုးကြီးပေးဆိုတာနဲ့ခင်းပေးလို့ဆိုတာသူတို့မှစိတ်ကူးမရှိဘူးဒါပေမဲ့သောနာမထေလောင်းကခင်းပေးခဲ့တာလူညံ့စေခြင်းကြံတတ်မှုမကျုံစေခြင်းစိတ်ကကွာသွားတာဒါ feeling ပဲကိုယ်သူစေတနာကွာသွားတာ ਨੇ ရတဲ့ကံ ਨੇ တိတ်ကွာတာပဲတိုင်ဒုက္ခမှာလို့ပေါ့အခုဦးဇင်းတို့စားနေတဲ့စားတွေကြည်လိုက်သူများ ਨੇ စားရင်ကျန်းတယ်ကိုယ်သူကံကြောင့်လူဖြစ်တယ်ကိုယ်သူကံကြောင့်လူစားတဲ့စားကိုစားရတာဒါပေမဲ့ကိုယ်သူကံကမပြည့်ဝတဲ့တွေ့နုညံ့ဘေးဆိုတဲ့စားကိုစားတာမဟုတ်ဘူးသုံးနေပြီစီတဲ့ချင်းကောင်းပြီညွတ်ပြီဆိုတာသုံးရတာမဟုတ်ဘူးနော်ဒါပေါ်လာဒီကသူခုမှပြောနေတာဒါ feeling အတွက်ဥစဉ်ပြောပြတာကိုအဲ့ကြောင့်သူကကုသိုလ်ဝိညာဉ်ရောင်းမြန်နေခြင်းမျိုးသူခုမှကုသိုလ်ထဲမှာတော့မတူသေးဘူးနံပါတ်1ကုသိုလ်နံပါတ်2ကုသိုလ်နံပါတ်3ကုသိုလ်နံပါတ်4ကုသိုလ်ချက်ဖို့မှာပေါ့မာကုသိုလ်ရှိပါအိုးမာကုသိုလ်ပဲဒီလိုဆင်းရှိတာလားဆိုမဟုတ်ဘူးရူပကုသကုကုသိုလ်ရဲ့ဒီတိုင်းပဲ၅ပါးရှိတယ်ပထမဒုတိယတတိယစတုတ္ထပိစမပိစမအနုညာဆောဒါဆိုရူပတဲ့နုညာတာမရှိတာရှိတယ်အရူပအရူပမှာလည်း၄ပါးအာကာသဉ္စဝိညာဉ်သဉ္စနေဝတ္တဉ္စနာတဉ္စနုညာဆောဒါကြောင့်နာမည်ကနေဝတ္တဉ္စနာတဉ္စရဏသူကဥပက္ခဏနဲ့သွားတာလေပို့ပို့နုညာတာပို့ပို့ကောင်းတာအဲကြောင့်ဥစ္စတော်ကလေကုသိုလ်လုပ်တဲ့အခါမှာကုသိုလ်စစ်စစ်လေးနဲ့လို့ပို့ပြီးတော့လေအဲ့ဒီကုသိုလ်ဆိုတဲ့ theme ကိုပေါ့နော်ကရုဏာလေးထည့်ဖို့လို့ကုသိုလ်ပြီးတော့မုဒိတာလေးထည့်ဖို့အဲ့ကြောင့်ဥစဉ်တို့စတင်တဲ့အခါမှာစကုသုံးနှစ်တိဆိုတာရှိတယ်စကုကမပါမဖြစ်ဘူးသူ့ကိုထည့်မပြောဘူးသုံးနှစ်တိပြောမယ်ပြောတင်းနှစ်သုံးပေါ့နော်ဉာဏ်ပါရမယ်ကရုဏာမုဒိတာပါမယ်ဥရတိပါမယ်လို့ပြောတာတခြားကြောင့်မဟုတ်ဘူးခေါ်ဒီမှာဒုက္ခမှာတိတ်နှွံ့တာသူတို့ရဲ့ဘဝနုညံ့ပုံမှာအောစေရတယ်ပါမပုံကိုယ်တွေထီလို့ကန်လို့မရလောက်အောင်ကိုလူညက်တာဟုတ်ကုန်ပြန်
ဥစဉ်တော့ကြည့်ရောမကြည့်ရတဲ့ဘဝမျိုးပြောခဲ့ပြီးပြီပဲ FIA ဘောမှတွေ့ခဲ့တဲ့ရှင်မွေလေမဖြိုးဘူးဖြိုးလို့တပေါင်းကြည့်ပဲကြည့်ခဲ့တာမျက်စိရှိလို့မြင်တာပဲရှိတာကိုကစကူမြင်နေတီဘိုမစကူမြင်နေအဲ့ဒါဒုက္ခမနဲ့အော်လာတွေကကွာတော့တာအဲ့ကြဘာပဲပြောပြောဗျာကုသလုပ်တာပဲဗျာသေသေးကြကြလေးလုပ်အကြောင်းကကောင်းသွားရင်အကျိုးအားလေးသိနူးညံ့တာအဲ့ကြောင့်စိတ်နူးညံ့ရင်သိနူးညံ့တာရတာပေါ့အမှန်တကယ်သူပြောပြတာဖြစ်နိုင်မယ်ဆိုရင်ကုသလုပ်တဲ့အခါမှာအဖို့သာလုံးဝမပါဘူးသူမင်းချက်တဲ့အခါမှာတပူမှာပေါ့ကြွချီပါစီဆန်းထဲမှာကြွချီပါရင်ယွန်းစရာကောင်းတယ်နော်ဆေဘလုံးပါရာမှာမစားခြင်းဘူးမပေါ့နဲ့အမေအော်လာတွေကသူကပါဥစဉ်တော့ feeling နောက်ကိုလိုက်တာလေဝေဒနာနောက်လိုက်နေတာအဲ့ဒီဝေဒနာကြောင့်ဆိုတော့တဏှာဖြစ်ကြတာကိုအဲ့ဒီဝေဒနာကြောင့်ပဲဒေါသဖြစ်ကြတာအေးတဏှာကိန်းတော့ပြောစရာမလိုပေါ့နော်ဒီလောက်ဆိုရင်သဘောပေါက်တော့ပါတယ်เนาะပြီးတော့နံပါတ်2အာကုသဝေဒနာကြောင်းကြပြပါတာရှိတာရယ်ပြီးတော့အာထုံမှုရှိတာရယ်အကျိုးဝိဘက်ကိုဖြစ်စေတတ်တာရယ်ကိလေသာပိုရှိတာရယ်အပြည့်ရှိတာရယ်ဝိဘက်အပြက္ခတနဲ့နှိုင်းရှင်မယ်ဆိုရင်ကြံတတ်တဲ့သဘောရှိတာကြောင့်ဟောလာဒီကအဲကောင်းတာတခုမှမရှိအာကုသဝါကြောင်းကြပြပါတာရှိတယ်တဲ့ဟုတ်တယ်ဗျမကောင်းတာလာပြီဆိုရင်အေးအေးကိုနေလို့မရဘူးအေးကဆိုငါလည်းမဆိုင်ဘူးအခုဆိုင်မလားဒီလိုရသည်လားကြားတော့ဘူးတောင်းကြပါဘာအေးအကုသိုလ်ပါလေသဲသဲနေထိုင်တဲ့ကိုလူကိုလေလှုပ်ဆော်တာအေးအေးနေလို့ကိုမရဘူးအကုသိုလ်တန်းကျင်သူအော်လာဒီကပြောတာလေအော်ဂျေစုတင်မသေးကောင်းတာပဲအော်လာဒီကသူ့ကိုမှကျန်တာနဲ့နူးညံ့တာသူကနားနဲ့အောင်ပြောပေးနေတာဦးစင်ပြောတာမဟုတ်ဘူးနော်စားထဲမှာပါတာအေးအကုသိုလ်ဝိညာဉ်ဖြစ်လာပြီဆိုရင်အကုသိုလ်ကတောင်းကြပါကြပါတာရှိတာတန်းကျင်မို့ဟုတ်လားဒီကအေးထင်လို့မရဘူးကောင်းကောင်းနေနေလို့မရဘူးတဲ့ဒါပဲလားဆိုမဟုတ်ဘူးအားတော်မရှိတဲ့တဲ့ပြေးတဲ့ပြေးရတော့မှာလေလွှဲတဲ့လွှဲတော့လွှဲတော့မှာပြေးတဲ့ပြေးရတော့မှာပြီးတော့အကျိုးဝိဘက်ကိုဖြစ်စေတတ်တာရေကောင်းတာဖြစ်စေမှထင်လို့လားမဟုတ်ဘူးပြောလိုက်တဲ့အချိန်မှထွက်လာတဲ့အတန်ကခက်မမဖြစ်နေတာချိန်တတ်လို့မှမဟုတ်တာမချိန်တတ်တာကိုပြီးတော့ကိလေသာပူရှိတာရေအိုးသူတို့ရဲ့စိတ်ကိုကြည့်လိုက်ဘရောမငင်းနေတာမို့ပူလောင်နေတာအကြောအကုသောဓာတေမနဆိုအပြည့်ရှိခေါင်းတော်တော့အရှိအပြည့်ရှိတယ်တဲ့ဒါကြောင့်မို့အပြည့်ရှိတော့ပါလေလုံချုံမှုမရှိဘူးလေအပြည့်ရှိလို့ပေါ့ဗျအပြည့်မရှိရင်လုံချုံမှုရှိမှာမို့ဒါပဲလားဆိုဝိဘက်အပြက်ကတော့ ਨੇ နှိုင်းရှင်မဲ့ဆိုရင်ကျန်တယ်တဲ့ဒီအချက်တွေကြောင့်နံပါတ်1ကြောင်းကြပြပါတာနံပါတ်2အထုံမှုနံပါတ်3အကျိုးပဲကိုဖြစ်စေတယ်နံပါတ်4ကိလေသာမှုရှိတယ်နံပါတ်5အပြည့်ရှိတယ်အချက်၅ချက်ပြီးပြီဘာဖြစ်လို့ကျန်းတာလဲဒါပဲအော်လာတွေကဆိုကျန်းတာပြောပြောမြန်မြန်ကြည့်ဟုတ်ပြီနော်ထိတ်မှပြောတာကြတော့သူကကုသိုလ်နဲ့ရှင်ပြတယ်နောက်ထပ်ရှင်ပြတာဝိဘက်နဲ့ရှင်ပြတာနောက်ထပ်ကြအောင်မှာကရိယာနဲ့ရှင်အောင်မှာအကုသိုလ်ကစိတ်တာနဲ့သွားရှင်ရှင်နဲ့ကျန်းတယ်နံပါတ်၁ကဘာနဲ့ရှင်ပြတာလဲ compare လုပ်ပြတာကုသိုလ်နဲ့ compare လုပ်တာเนาะနံပါတ်2ဒီဝိဘက်နဲ့ compare လုပ်တာနံပါတ်3ကကရိယာနဲ့ compare လုပ်လိုက်မယ်ဘုရင်တို့ဗျာအပြီးတော့မှသင်ထားတဲ့ပုံစံတွေသိတာပေါ့အာဟုသောဟူသောဝိဘက်ကရိယာဆိုတော့၄မျိုးရှိတာကိုအာဟုသောက7ကုသောက21ဝိဘက်က36ကရိယာ20စုစုပေါင်းလိုက်ရင်စိတ်89အဲ့ဒီစိတ်89ပါးကိုသူက compare လုပ်ပြတာအာကုသူနဲ့ရှင်မဲ့ဆိုရင်အရာရာဟာလူညံ့တာကြီးပဲအခုအာကုသူကျန်တန်းဘုံကိုသူက live ရှင်ပြနေတာနံပါတ်1ကုသူနဲ့ရှင်ကြည့်တယ်ရှင်လို့ပြရနံပါတ်2ဝိပဿနာရှင်ကြည့်မယ်ရှင်လို့မြောက်နံပါတ်3ကြည့်တာအာကုသူဆိုတာဟာအကျိုးဘက်ကိုဖြစ်စေတတ်တာဟုတ်တယ်အာကုသူဖြစ်ရင်ညင်ညင်ကိုနေလို့မြောက်မရတော့ဘာဖြစ်လဲတွေ့နေမယ်ပြောနေမယ်လုံးနေမယ်အော် possible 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 နေလीပြီးတော့ကိလေသာပိုရှိတာရယ်ကိလေသာဆင်းရဲမှုရှိတာရယ်
ဟုတ်တယ်ဗျ။ပို့ပြီးတော့အေးနေရကိစ္စမရှိဘူး။ပို့ပြီးတော့စိတ်ဆင်းရဲနေရတာ။ပြီးတော့အပြည့်ရှိတာရဲ့ကြောင့်တဲ့။ကိရိယာနဲ့နှိုင်းရှင်မဲ့ဆိုရင်ကြံတက်နာမို့လို့သူကဩလာတွေကတဲ့။ကိရိယာကဒုက္ခမှာ။နောက်ထပ်ကြည့်။ကုသိုလ်အကုသိုလ်ဝေဒနာတွေဟာဒါကြတော့အကုန်ပေါင်းလိုက်ပြီနော်။ကုသိုလ်ရောအကုသိုလ်ရောဦးဇင်းတော်ကုသိုလ်မမောတာကိုဗျ။အကုသိုလ်ကမမမောတာ။ကုသိုလ်ကရောနုညံ့လာကြံတန်းတတ်တော့ရှင်ကြည့်မယ်ကုသိုလ်ရဲ့အကုသိုလ်ရဲ့ဆိုတဲ့ဝေဒနာတွေဟာကြောင်းကြပြပါတာရှိတာဟုတ်တယ်ကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်ပြပါတာလုံးလားအားထုတ်ရတာဗျကောင်းတာလုံးမစုံထားလို့ရတာပဲလေမကောင်းတာလုံးမစုံထားလို့ရတာပဲမကောင်းတာလုံးမစုံနဲ့ပြောရတာပဲကောင်းတာလုံးမစုံနဲ့ပြောရတာပဲဒါအားဆိုင်ရတာပေါ့နော်ပြီးတော့အားထုတ်မှုရှိတိုင်းဒီတဲ့ညင်ညင်နေလို့မရဘူးပြီးတော့အကျိုးအရွယ်ကိုဖြည့်စေတတ်တာရေဒီအကြောင်းတရားတွေကြောင့်ဝိဘက်ကရိယာဝေဒနာနဲ့နှိုက်ရှင်မဲ့ဆိုရင်ကြံတန်းတဲ့သဘောရှိလို့အော်လာရီကဝိဘက်နဲ့ကရိယာတွေကတော့ဒုခမအော်ဝိဘက်ကိုဦးဇင်းတို့လေကရိယာမသိဘူးဦးဇင်းတို့ကရိယာလုံးမဟုတ်ဘူးဝိဘက်ကြည့်ဝိဘက်ကလေတိတ်လူညံ့တာမယုံရင်အိတ်နေတာပဲကြည့်အိပ်ပျော်နေပြီဆိုတွေးစရာလည်းမလိုပြောစရာလည်းမလိုဘူးသိရှင်းတာဘာမှလုပ်စရာမလိုဘူးဘသူနဲ့မှလည်းစကားပြောနေစရာမလိုဘူးအဲ့ဒါဝိဘက်ပဲအိပ်ပျော်လို့ဆိုတော့ဗာထင်လို့တော့ဥစ္စာကိစ္စသင်္ကမှာသင်နေပြီပြောရမှာပေါ့နော်ပရိသန်ဒီဘဝရင်သုတိဆိုတဲ့စကားသုံးခုရှိတယ်မွေးနေသေးပေါ့နော်မွေးတာပဲပြောပြောနေတာပဲဆိုဆိုသေးတယ်ပဲပြောပြောအဲ့ဒါပြည့်စုံနေစေ19ပါလို့ခေါ်တယ်ဥပက္ကန္တနဲ့2ပါမာယွဲ10ပါပြီးတော့မေဂုတ်ပဲ9ပါစုစုပေါင်း19ပါရှိအဲ့ဒါဝိဘက်တွေဝိဘက်တွေရဲ့ထုံးစံကကြောက်ကြပြပါတာမရှိဘူးငြိမ့်တယ်အဲ့ဆိုဥစ္စုကအကုသိုလ်ကြောင့်ဖြစ်တဲ့တရားမဟုတ်ဘူးကုသိုလ်ကြောင့်ဖြစ်တဲ့တရားဆိုတော့လေကုသလဝိဘက်ပေါ့နော်အခုသွားလာလှုပ်ရှားပြောဆိုတဲ့အခါမှာဝိဘက်တွေဖြစ်တာမဟုတ်ဘူးကုသိုလ်နဲ့အကုသိုလ်ဖြစ်နေတာဟောအိပ်ပျော်လိုက်ကြည့်အိပ်ပျော်လိုက်ကြည့်အိပ်ပျော်နေချင်တော့ကြည့်သိယူသားတာပဲ innocently ပေါ့လေအမလီခုနဆဲဆိုနေတူမဟုတ်လို့ပဲခုနကလုံးနေတူမဟုတ်လို့ပဲအိပ်ပျော်တဲ့ချင်မသွားကြည့်ပါအဟုတ်ကိုဗျာအာတချို့ကလေးတွေအိပ်ပျော်နေလေမင်းချစ်စရာကောင်းလိုက်တာချစ်စရာကောင်းမှာပေါ့ဝိဘက်လေနုညံ့တယ်လေဆဲမနေဘူးဆိုမနေဘူးတခုလုံးမနေဘူးဒါကိုသူက compare လုပ်ပြတာကိုလည်းဒီတိုင်းပဲအိပ်ပျော်တဲ့ခါမှာဘယ်လိုပုံစံမဲ့အိပ်လေအိပ်တာတော့ဘယ်လိုပုံစံမဲ့အိပ်ထားဆဲမနေတာတခုခုလုံးနေတာကအပြစ်ကင်းစင်နေတာပဲလေအဲ့ဒါဒုက္ခမှာပဲနုညံ့တာပေါ့တဲ့အဲ့ဒါကြောင့်လေအဲ့လူမိုက်ဒီကြီးတွေအော်ဆက်တဲ့ပုံကိုယ်တွေအိပ်ပျော်နေကောင်းပါပဲဒါပရမစင်ပေါ့နော်ဒုတိယစင်သေအေးတာပဲအိပ်ပျော်တယ်ပျော်ပျော်သေးတယ်ဆိုဆိုဒါကဝိဘက်တွေအဲ့ကြောင့်ဘဝမှာလေတူမြတရားသုံးပါရှိတယ်ပြိတန်တေဘဝိသုတိအဲ့ဒီတရားသုံးပါပြောင်းလဲမို့မရှိဘူးလူလူတွေအဲ့ကြောင့်မို့လုံးဝကြည့်လို့မရတော့ဘူးဆိုသေအေးတာပဲသေခိုင်းတယ်ဆိုတာတခြားမို့ဝိဘက်ငြိမ်ခိုင်းတာနာညီလို့နော်ပရမပါလေအိတ်ခိုင်းတာဒုတိယသိခိုင်းတာအဲ့ဒါဥပ္ပတ္တိဘာဖြစ်လို့နုညံ့သွားလို့သူမရှင်းအေးတာပဲပေါ့နော်အဲ့ဆိုစဉ်းစားကြည့်ဗျအာဟုတဝါလေတတော်ကိုနှိတ်ချလုံးနေပြောမှာပြောမှာပေါ့နော်ဘာနဲ့ရှင်းလိုက်ရှင်းလိုက်အခုနံပါတ်၄ထိသွားတယ်အာဟုတုနုညံ့တာတခုမှမရှိတိုင်မဲ့လို့ဥစဉ်အာဟုတုနဲ့ကင်းအောင်လည်းပြေတတ်ကဲအောင်နေတိုင်းတော့လက်ခံပေါ့အဲလက်ခံပေါ့ပြောလို့တော့လောက်ပြီးတော့လေရတဲ့ခါမှာဘာဖြစ်လို့ငါပဲဒုက္ခရောက်နေတာလဲဘာဖြစ်လို့ဒါမျိုးကြုံတာလဲအော်အမှန်မှန်ကံပြတာခန္ဓာခန္ဓာသူခန့်တင်တာရင်းလို့မရဘူးခန္ဓာလက်ခံတာဒါကြောင့်မို့ဒါကိုသင်တဲ့တွေ့ဦးဇင်းတို့ရသွားတာတော့ဩငါလုတ်ခဲ့လို့ဘာရတာပါလိတတတာငါလို့လို့ငါရတာမဟုတ်မင်းလို့လို့ငါရတာဆိုရင်ပြဿနာပြန်ရှာခြင်းတယ်ပြဿနာပြန်ရှာတာကိစ္စမရှိဘူးဒီပြဿနာအေးသွားမှာမဟုတ်ဘူး
ခန္ဓာရှိနေတာပို့ဗျာအဲဒီဘဝတော့အတိတ်ကကံလေကောင်းတို့ကောင်းကောင်းမွန်နေရတာမှန်ပြီမဲ့ကိုကနေစိတ်ကောင်းမထားတော့တော်ပြီးအခွင့်ရှောက်တော့ပြောတော်ပြီလေဒီလောက်ရတာအဲ့ဒါအားမရဘူးဒီတက်ပုံမိုက်တယ်ဆိုတော့နောက်ထပ်ရပိုင်ခွင့်မရှိတော့ကံကနေကိုကိုခွင့်ရတခါတော့ပြတတ်ပါကောင်းမွန်ချမ်းသာစွာနေပိုင်ခွင့်တခါတော့ပြတတ်ပါနေတတ်မှာထရရမနေတဲ့တော့ဆော့နောက်ထပ်ဒီကွင်းပြီးမှာဟုတ်ပဋိဋ္ဌာန်တဲ့ပုဂ္ဂိုလ်တရားကိုကောင်းမွန်တဲ့အကျိုးကိုထပ်ပြီးတော့ထုံးစံရှိပြင်သားကြအဲကြောင့်လေလူတွေကိုသိစေခြင်းနဲ့ဗျခင်ဗျားတို့မိုက်တာတွေတက္ကသိုလ်ကျန်ကျုပ်ကိုကြောက်လို့ပြောတာမဟုတ်ဘူးကျုပ်ကလည်းခင်ဗျားကြောက်စရာအကြောင်းမရှိအမေကံကလေခင်ဗျားတို့သန္တရာတခြားတော့မဟုတ်ဒီဘဝအတွက်မဟုတ်ဘူးဘဝဘဝတိုင်းအတွက်ကြည့်အမှန်ဝိဒနခန္ဓာဆိုတာကင်းလို့မှမရတာဗျနိဗ္ဗာန်ဆိုတဲ့နေရာတစ်ခုရောက်သွားရင်သာခန္ဓာ၅ပါးကင်းတာကိုနိဗ္ဗာန်မရောက်သေးသေး32ဘဝမှာရှိနေသေးတယ်ခန္ဓာကင်းလို့မရဘူးစဉ်းစားကြည့်ဘဝကြံတန်းလိုက်တာလာမပြောနဲ့ခင်ဗျရောက်မှခဲ့တာခင်ဗျကြည့်အိုးဘဝခါသေးလိုက်တာစကားမများနဲ့ခင်ဗျလောက်တာခင်ဗျပြန်ကြည့်ဒီလိုပဲပြန်ပြောအောင်လို့ဖြစ်နေပြီ။နော်။ဒါကတော့တရားထမရှိတဲ့နဲ့ပြောရတာပေါ့နော်။ပြင်ကြပါ။ပြင်ကြ။တောနာမထေရောမများဗျာနိဗ္ဗာန်သာရသွားတယ်။ကြံတန်းနေဆိုပါမန်းမသိလိမ့်။မဲ့ဖို့များတာတခုကသူ့ဘောမှာကြံတာ။သူကလည်းကြံကြံဖမ်းမဲ့စုပန်တာကိုအဲ့လိုတော့ပန်တာယူ။ဘူရိယအထက်တန်ဆိုပုံကိုဖြစ်ရပါလို့ကျင့်ကြံဖမ်းမယ်နော်ဓာတုဆန္ဒပေါ့မဉ္ဇဉ်ပုံညာကိုလှင်မြန်စွာမျက်မှောက်ပြုသူဖျားပါလို့ဤဆိုရင်လှင်မြန်စွာမျက်မှောက်ပြုမှာပဲတော့မဟုတ်ဘူးပါရမီအပြည့်ဖြည့်တယ်ဘာအတွက်လဲဝိရိယအားကောင်းဖို့တွေ့ဝိရိယအားကောင်းဖို့တွေ့ဖြည့်ထားတယ်ဆိုတော့ဗျာဘလောက်ပဲနှူးညံ့တဲ့ခန္ဓာရထားတယ်ပြောဘလောက်ပဲပြည့်စုံတဲ့ဘဝဆိုးဆိုးမဲ့ဖို့ရဖို့တော့ရုံးအောင်ခံရတယ်အဲ့လိုရုံးခံမှုကသူ့ရဲ့ဂုဏ်တစ်ခုတည်းဦးဇေတော့ဆိုရင်အဲ့လိုတွေးမှမဟုတ်အမြဲတမ်းဆန်ဆန်လိုချင်တာပေါ့သူလည်းတရားနာတဲ့ပုဂ္ဂိုလ်ပဲသူလည်းမကြပဲရှိမလို့တရားနဲ့တရားမတူတဲ့ချက်ကိုသွားတွေ့ရတယ်ကြိုးစားပြီးမှကိုရချင်တာတဲ့လွယ်လွယ်မရချင်ဘူးတဲ့အဲ့လိုစုပန်တဲ့လူလည်းရှိတယ်ဗျာဒါမနေ့ကပေါ်တဲ့တရားထဲမှာပါတယ်လေတို့တို့ကျဉ်းကျဉ်းဖန်ဖန်တော့လွယ်လွယ်မရချင်ဘူးဘလို့မလေးကိုတို့ဗျာလွယ်လွယ်မပြောနဲ့အချောင်ကိုလိုချင်နေသေးတာဘာပဲလောက်လိုက်လောက်လိုက်မဘုန်းနိဗ္ဗာန်ကိုသိမယ်ဆိုမျက်မှောက်ပြရပါလူ။သိမယ်ဆိုမျက်မှောက်ပြရပါလူသာပြောနေတာ။သူနေတဲ့နေရာလည်းကြည့်အောင်။အရေးဆိုင်ကနေဆူတောင်းနေရတယ်။တိုင်းမျိုး။အဲရမလား။ဟိုလူတွေအဲ့လိုမဟုတ်ဘူး။ဘုရားရဲ့တရားသွားနာတယ်။တန်ခါကညံနဲ့ပေါ်တယ်။တတ်တာလည်းပေါ်တယ်။ဒါကြောင့်ဘုရားကိုပြင်ပြီးတော့ရှင်ဘုရား။ပြီးတော့အိမ်မှာဆုံးကပြရစေတရက်တလေမဟုတ်ဘူးခုနှစ်ရက်ခုနှစ်လေးပေါ့လေခုနှစ်တိတိကတ်တာခုနှစ်ရက်ကပ်ပြီးမှသူကနေတော့တောင်းဆိုပြုတယ်ဒီသောဏမထေရကျဉ်းကျဉ်းဖက်မှန်နော်ဝရိယတိတ်နုညံ့တဲ့ပုံကိုတရားဒါစူးစမ်းရပြီဆိုပင်မတာပေါ့သူအဲ့လိုစူးစမ်းတယ်ဆိုကိုတောင်းတာနော်မဲ့ပေါ်နိဗ္ဗာန်ကိုလှင်မြန်စွာမြန်မောပြုရပါလို့ဆိုသူမှမပါဘူးမလိုဘူးအဲ့ဒါကြိုးစားအားထုတ်ပြီးမှရသူဖြစ်ရပါလို့ဒီသူကြိုးစားတာလေလမ်းစရာကောင်းရံလည်းမရနိုင်တော့ဘူးလမ်းလည်းမရှောင်းနိုင်တော့ဘူးသူရဖြာကြနေတယ်ဒါဆိုနားလားလို့မနာဘူးလေးဘက်တော့သွားပြီးတော့ညမှတ်တာလေသူထိုင်မှတရားလို့ထင်တဲ့ပုံပေါ်တယ်အဲ့မဲ့လေးဘက်တော့သွားကြတယ်ရမဟုတ်ဘူးလားအမှန်တော့နာမည်လေးပဲတော့သွားပြီးတရားမှတ်တာပဲ။ gain ဘလို့လုံးမှာ။ဒါကြောင့်ဘလို့တရားမှတ်မှမဟုတ်ဘူးဒီကတတိကပ်ဖို့။ဒါပေမဲ့သူကြတော့ဝရိယလွန်ကဲလွန်တာပေါ့။သူအဲလွန်လွန်ပါတယ်။သူအဲမလွယ်ပါဘူးမဖြစ်နိုင်ဘူး။ဒါကြောင့်မို့ဖះနေဝီနောဝါဒဝီနာဩဝါဒမယောမတင်းဆောင်ကြုံ။အခုအားပေးနေရတာခြားတာခြား။ဩဒီဘောခြားတာခြား။ဆိုတဲ့ဒုက္ခခံမှတရားရမယ်ထင်နေလားပြောတတ်ပါဦးဒုက္ခခံမှတရားရမယ်ဆိုရင်ရှင်သောဏမထေရ
ရရရောပေါ့မရဘူးပြန်ရှုံးရတယ်ပြန်ရှုံးရတယ်ဒုက္ခခံမိတရားဒုက္ခခံမတရားရမယ်ဆိုထောင်သားတွေပြီးတော့ဒုက္ခရောက်တဲ့ပုဂ္ဂိုလ်တွေငရဲသားတွေနိဗ္ဗာန်မှာတန်းဆင်းနေပါအတိတ္တိမပါတဲ့အရာတစ်ခုဟာကိလေသာကင်းစေတာအတိကရမယ်တတိမြတ်ဒါအဓိကပဲအဲ့ဒါအဓိကအဲကြောင့်မလွလကူနဲ့တရားရတဲ့ပုဂ္ဂိုလ်ရှိတယ်ခက်ခက်နဲ့တရားရတဲ့ပုဂ္ဂိုလ်ရှိတယ်ဘာဖြစ်လို့လဲဆိုတော့အတိတ္တိကံမှုမကံမှုပေါ့မူတည်တာရှင်သောနာမထေရတတိကံမှုနဲ့အတိမကံမှုဒါဒါရဒီလောက်ကြိုးစားစီရလို့မယ်မထင်ဒါပဲလို့တတိယနဲ့ပြောတလားမကောက်ဒါကြောင့်မို့သူကဝိရိယပဲမလွန်စင်းနဲ့တတိပြန်ကံဝိရိယပြန်လျှော့ဒါကြောင့်ဘုံကပါကြံ့နည်းလို့ပြောတာเนาะပြင်ကြပါဗျာပြင်ကြပါပြင်ကြပါနောက်ဘွားနောက်ဘွားနောက်ဘွားတွေမှာကြံ့တတ်တဲ့အတွေ့အကြုံတွေမရအောင်အခုခရက်ကနေတော့အခုသူကိုလျှော့ရှင်ပြရင်အကုသို့မဖြစ်ပါနဲ့လို့ပြောပါလားအကုပြောလို့မမြားတာအရမလားပြောလို့မရမဲ့တူတော့ရှောလို့ပြောပါပေါ့ကိုကိုကိုသိလိုက်ပြီဆိုအကုသို့မပြောင်းနေရမယ်ဆိုကိုကိုသိသွားမှာပါဦးဇင်းတော်တန်းတဲ့လောက်တော့အကုသို့ရှောဒုစရိုက်ကိုတော့လုံးဝမလုံးမိစေတယ်ဒုစရိုက်မလုံးတော့ဘူးဆိုတာနဲ့ဘဝကနုညံ့လာပြီအကုသို့ကိမိဆိုရင်ဘဝလုံးဝနုညံ့သွားတာเนาะဒါဩလာရီကဒုက္ခမဒါဝေဒနာကိုကြည်တာเนาะသဘာဝအနေနဲ့ကြည်တာထပ်လာတော့ပေါ့เนาะသဘာဝနဲ့ကြည်တာကတော့ဒါဒုတိယချက်ပါပေါ့ဒီအဲကြောင့်ကိုယ့်ရဲ့ဘဝမှာပေါ့เนาะခံစားမှုတွေးကြုံတဲ့ပတ်သက်ပြီးတော့အကောင်းဆုံးတွေးကြုံခံစားခြင်းနဲ့ဆိုရင်ပြည့်ပြည့်စုံတဲ့ကုသိုလ်စေကိုဝေးပြီးတော့ကုသိုလ်ကိုပုံမှန်လေးလို့တိုက်တော်ချင်ပါတယ်เนาะအဲကြောင့်တရားချစ်ကိုမျိုးတော်စင်များနေနေမိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြင့်မြတ်မျိုးကိုခြင်းမြတ်ပြုပွားများအားထုတ်ပြီးသစ္စာတရားမြင့်တရားကိုပန်းချာထင်ထင်သိမြင်ပါတရားဆရှိတဲ့အရိယာဘုရောကောင်းများမြင့်မောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြင့်မောက်ပြုနိုင်သောဘုရောကောင်းများဖြစ်ကြပါစေကုန်သတည်း Siren Pate Tu Bodha Tadena Siren Pate Tu Bodha Tadena Siren Pate Tu ဒီနေ့ဒီနေ့ကတော့ကိုကျန်းစိတ်ချမ်းသာ